YouTube မှာ channel မှာတင်ဆက်ထားသောဗီဒီယိုစကားတစ်ခုလုံးကိုဖြစ်စေတစိ့ဒေတာကိုဖြစ်စေကူးယူခြင်းအခွေပွားခြင်းနဲ့မြည်သည့် social media ပေါ်တွင်မဆိုထုတ်လွှင့်ခြင်းဖြန့်ဖြူးရောင်းချခြင်းများကိုအမှုပညာရှင်များ၏အကျိုးစီးပွားထိခိုက်စေနိုင်သောကြောင့်အလေးနက်တားမြစ်ထားပါရခင်ဗျာကူးယူဖော်ပြခဲ့ပါကစက်သွေးဥပဒေပုံမှာ66ကားငယ်ရဖြစ်စေရုပ်မြင်သံကြားနှင့်ဗီဒီယိုဥပဒေပုံမှာ33ခခွေရဖြစ်စေလိုအပ်သလိုတရားစွဲဆိုမည်ဖြစ်ကြောင်းနှင့်3နှစ်ထက်မပိုသောထောင်နဲ့ငွေဒဏ်သိန်း30နှစ်ရလုံးဖြင့်ကြားတင်နိုင်ကြောင်းအသိပေးအပ်ပါရခင်ဗျာအောင်ဆုံးဒါဘာလို့လဲဟာဘယ်လဲဒါလို့ရမျက်စိကမမြင်ဘူးလေကောင်မလေးကြဟိုခိုက်ထံလုံးမစားဘူးမြင်ရတယ်ဟမ်မတွေ့ဘူးလားရေချိုးရေသရတုံညာလေမြင်တာပေါ့ကွာမကိုယ်စိတ်ကိုတုံလေသူလားတဲ့ကိုဘာလို့ယူတော့တာအဲ့လိုစိတ်ကမရှိရင်ငါမကြိုက်ဘူးဒါမင်းတို့လေဟုတ်တယ်ဟာဒါကြောင့်အနာဒီမင်းနေဘယ်သူအားပြင်းပြအောင်စပါလာစားလာစားလာစားတော့နေဖျက်ငါ့တပတ်ထုံးပြီးဘယ်သူတို့ကြီးမှလာနေတာဘယ်တော့လဲဆရာဟာကိုလေးမင်းချုံးနေမင်းတော့လာနေမင်းကြားလို့ထုတ်ပြတာမဟုတ်လားမကြားလိုက်ဘူးဆရာဟာမင်းတို့သုံးရတယ်ကွာမင်းကြောင့်ဒီမှာငါသူများတလူကငါပက်ပက်လက်မျိုးပြီးကွာနားလဲဟာမင်းကြောင့်မျိုးမင်းကဟာမင်းကြားရတော့ဒီမှာသူ့ကိုငါခိုင်းတာသူမကြားလို့လေအမင်းလည်းမပြန်ပြီးရယူသွားဟာဦးကပဲကူလောင်းနေတုပ်လဲတုပ်ပြီးတော့ပါဘူးစီမရှိကမ်းမရှိဘူးဟဲ့မင်းလည်းနာကြာကြိယာလေးပါလေတက်ထားနော်အာစီကိုဘယ်မှာဝယ်ရမှာလဲအာစီ။အော်မင်းရဲ့မေလင်းဆိုင်မှာတော့ဝယ်မင်းရဲ့မေလင်းဆိုင်မှာကျွန်တော်မင်းလည်းဆုံးသွားပြီလေ။ဟောမင်းသိဘူး။ငါရင်းနေရောက်ကချစ်လိုက်ကြတာနှစ်ယောက်ပြင်မရှိဘူး။မတည့်အတူနေငါကွာကြားရခါနာလုံးလုံးသေတော့မယ်။မင်္ဂလာပါရှင်မဟာ YouTube Channel မှာကြိုဆိုလိုက်ပါတယ်နေ့စဉ်တင်ဆက်ပေးနေတဲ့မြန်မာစကားကောင်းစကားသစ်များကိုကြည့်ရင်နဲ့ဆိုရင်တော့အခုပဲမဟာ YouTube Channel ကို Subscribe လုပ်ထားလိုက်နော်မနက်6နာရီခွဲနဲ့ညနေ9နာရီခွဲအချိန်တိုင်းစကားသစ်များကိုတင်ဆက်ပေးသွားမှာဖြစ်လို့မတိလိုက်ဘူးဆိုတာမဖြစ်ရလျောက်ခေါလောင်းပုံအလန်းလေးကိုလည်းနှိပ်ထားဖို့မမေ့နဲ့အောင်နော်မဟာ YouTube Channel ကိုဝင်ရောက်ကြည့်ရှုတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်မင်းဘူးလေဘူးလေဟာဟာမင်းလည်းရဲ့ညတော့ဘူပါမဟုတ်ဘူးအဲလူပြတော့ဘူလာပဲအဲလူဘူးလေးရှိနေတော့ဟာတော်လားမင်းစိုးပြင်းအောင်ဟဲ့အေးကွာဟာရောချင်ဆိုတမင်းကစက်မှမကောင်းဘူးစားတာမနေ့ကဟမ်ဒီမှာကြည့်စမ်းဒီမှာမြန်ဒီတော့ဆက်မပါလို့လားဟင်းမင်းကမ်းနေမှာကွာဒီမှာဟင်းဟောလို့နှိုက်စားတာမြင်စားတာဘာလို့တော်ရမလို့ငါဘလို့ပြရမှာလဲကွာမင်းစားတော့ပြောတာမဟုတ်ဘူးဘာလို့လက်ချင်းနဲ့နိုင်နေတာလဲဟာလက်နဲ့မနိုင်လို့ပါလေကျွန်တော်နဲ့နိုင်မှာဇွန်းတက်ပေးတာလေမင်းမမြင်ဘူးလားဒါလေးရတယ်ကွာ
zoom ni benda ni, lens ni benda ni. Ini dia halu ni, besar dia halu. Ini dia apa? Macam mana? Tu cerai orang. Ya, zoom dah birah, lagak dah birah lah. Zoom zoom, kahu. Lens ni sama macam aku. Macam zoom ni, zoom ni, kau cerai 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 birah macam aku. Tu dek. Macam mana show? Ya. Aduh, macam apa ini? Kenapa? Macam bawa bawa bini ni dekat zoom bawa balik sana, cerai sana. Tidak ada lens ni. Ya, macam mana show kau ni? Macam. Malu bawa bini no, lelaki sahaja, ha? Ada solusi ni, korang luli alu alu doa ni, jangan cerau ni doa aja. Mereka aku alu doa solusi, mereka cerita doa, yang kami juga doa ni, siapa yang no? Ha? Bagai ni cerau doa belu yang rumah ni, alu bima bumi ane. Eh, alu biar ni lah, wah, hujan kita dah biar ni ni, aku siapa yang alu mesra alu doa zoni alu tak berita ni, mereka alu doa alu doa kari alu panih berita ni, siapa yang alu bawa? Ha? Ha, terus cerah we, ada melurai show juga le, ay show jauh ni, ngaruh time ini, tu dah mula nak jalan. Dia ni tu jauh ni, ni di zoom kerja we, time ini tu dah dah, we show jauh ni le, gua, mesti kan mesti mesti jauh. Ha, cerah, ni terus zina jauh ni gua, gua, we jauh ni jauh gua. Ya, ha, mesti sajim lah, sajim lah me. Ya, oh, mana sajim ni? Macam apa?不要，下不去了。明天嘛得进来了，新的嘛得进来了，啊，没事嘛进来，明天一路到。哦，努力过，努力过，努力过。呀，来一个，好好写。 没有地理不能不听啊！你，那那那这来话是啊？反正你不听啊！你不听啊！你这，没东西的嘛？东西忘不下来，那那你们这来干嘛去？你老公不理解我，妈的！哎呀，你别老骗我！你别来干的！你要干嘛？你来干嘛？你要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 干
ဆရာကျော်တဲ့ပိတ်ငန်းလို့ပြလိုက်တာဟာဆရာကျော်တဲ့ပိတ်ငန်းလို့ပြလိုက်တာဟုတ်ပါရဲ့တိရမလို့ပြတာဘာလဲလို့လဲသူလည်းမဆိုင်သေးဘူးကျွန်တော်တို့ကဘော်လုံးဝကြီးကစူညိုင်နေလို့သူအိတ်မရဘူးလို့အဲဒါပိတ်ပါဟာမင်းအိတ်မမိတ်ဟောငိုင်းပါလို့ကဒါငွေချင်းနေလို့လို့ညာမင်းကလေသူတို့အားရင်မင်းအိတ်ညာဘူးကွာနားလေတော်တော်ဟုတ်တယ်ကွာအမွေမမွေကျွန်တော်လာထုတ်လိုက်ပြီဟေးအတော့ငါပြန်ဆက်ရကြတဲ့နော်။မင်းကတော့မြင်ပြီ။ဖူးဖွေးတော့ဦးကြီးဖွေး။ဟော။မဘူးလည်းပါဘူးစရာလေ။ငါတက်ကတည်းကတိတ်တိတ်ကြီးမယ်နော်။အဲ့ဒါတော့ကျွန်တော်ဖို့ကကျွန်တော်ဖို့ကကျွန်တော်ဖို့ကအေးရှိုးမင်းတို့ဘယ်ငါလမ်းနေရမင်းတို့ဘာလဲမနာလို့ဖြစ်လဲ။အော်ဒီစင်နဲ့ဒီစင်မနာလို့ဖြစ်เสียရတာကွာ။ငါအခုဘသူ့အိမ်ဝင်တာ။ဟမ်။ဟာကျိုးထင်းရ။ငါအိမ်ငါဝင်တာကောဟာ။လာစား။ဟမ်ဒီလိုလာစား။ဒီမှာဒီမှာဘာလဲ။မင်းအဲ့လိုမာမာပြီးဝတ်တယ်လို့ငါအိမ်ကြီးတွေအားလုံးကငါ့နာမည်ရေးထားပြီလား။အခုကြည့်ကြည့်လား။မကြည့်ကြည့်လား။အဲ့ကောင်းပါလား။ကျုံကျုံလုံးရောအိမ်ရောနာမည်ရေးထားတယ်။ဘာလဲ။ချစ်တဲ့ဘာကိုမရေးထားလဲ။ဘာမှမလဲ။ဟောဒုက္ခမှာ။အဲ့ကောင်းကွာ။ဟောအဲ့ဒီမှာကွာသူ့နာမည်ရေးထားလို့မင်းရတယ်ကြည့်လားလဲပါလေဟမ်လဲပါလေလဲပါလေဆရာဒီမှာကြားလို့ဒီမှာအားမရဘူးကျွန်တော်ဆရာလေးနေနေလေးဆက်ဆက်နေကြောက်ချင်တယ်အကြည့်တော့ဝတ်တိတ်တိတ်ရချင်ဆရာလည်းဟုတ်တယ်ဆရာလေဒီမှာကြော်တတ်လို့ရေးထားတယ်ဆရာဆရာသူများကြီးဘာလို့ဝတ်တာဆရာဟာအဲ့ဒါမင်းကဘာလဲမင်းကဘာလဲဒီကောင်ကြီးစီနေမမပါစေရဦးသူဆိုရဦးတော့မင်းကွာမောင်မောင်ပေါ့ဆရာဟိုအင်ဂျင်နီယာရှင်လူဆိုတော့မှန်ဟောတာဆရာဟိုဆရာဦးနဲ့ကတော့ဇဲတန်ကြာအကြိုက်ချင်းညာပြည့်တယ်နော်ဟဲ့ဟိုအင်ဂျင်ပဲလို့ရှိရင်လဲခက်စင်စင်လေးနေပြီးတော့တပတ်ကတော့လဲခက်စင်စင်လေးတပတ်ဆောက်တာထုတ်တာကွာဘာလဲခက်ပါစေဟာဒီကောင်ကတော့ဒုက္ခဟောပြောတဲ့အင်ဂျင်ကိုခိုင်းကြပါမမချူပြပါဆရာဟဲ့မင်းကငါမြင်လို့ဒီကောင်ပြောလို့မခံနိုင်တော့ဟုတ်ကဲ့ကြောက်ကြောက်လို့အဲ့ဒီကနာမည်တက်ပြီးတော့ရေးရတယ်ဟုတ်ကဲ့ပါဆရာကျော်တဲ့မင်းဒီပစ္စည်းဥစ္စာတွေကိုမြဲနေတယ်ခါနှိမ့်စားသဘောတွေနော်ဒါကွာမပိုင်ဘူးခုပိုင်တဲ့ဒုက္ခနော်အဲဒုက္ခဆိုတော့သိတာဒုက္ခဆိုတော့ဆင်းရဲခြင်းဒီဒုက္ခဆင်းရဲခြင်းမရှိဘူးဟင်မင်းတော့တတ်တယ်ဒီအားရတော့တော့တယ်ပါကွာဘာလို့ချောက်လို့နေလဲမင်းဩဃာသာတော့ဆုံးအောင်ရလို့လားဟမ်ရောဩဃာသာမရလို့ကျန်တဲ့အရောရရဲကွာဟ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 ဲ့တော့အေးတွတ်ချော်လဲဟုတ်ကဲ့ဟုတ်ကဲ့ကြောက်ငောက်ခိုင်းလာလေစင်းညာဇော်ရည်ညာကောင်းရောက်ပါလို့တာဟုတ်တမီတခဏမှာပါ
တူနီထွန်းတို့မှာကိုလေတူနီထွန်းတို့မှာသဘင်ကကောင်းချက်လုပ်တာလေအော်တူနီထွန်းတို့ကဆိုင်နီယာများတယ်ဆိုတော့ဖိဆိုင်မှာဟိုရန်ကြီးဆက်လာမှာပါရန်ကြီးစင်တာဟုတ်ဟာကိုလေရန်ကြီးစင်တာပဲတဆိုင်လေးပြီတော့ဘလူးဘလူးတီလွယ်လွယ်နေလို့မသိဘူးဟိုဒါနဲ့ဖြစ်တော့ဖြစ်တတ်ပါလေဟိုကိုရီးယားကားလေးမှာတော့ဒီလိုပဲတီလွယ်လွယ်တီလွယ်တယ်လွယ်ကြသေးတာဟုတ်လို့ရှိလေဒီမှာလာဆိုတော့ဒါရည်စက်ပဲနော်ဒါရည်စက်ရှိလို့ဆိုရတာဟမ်ဇပဲ့ကိုလောက်ခံလိုက်ပြီရှင်ဟိုအင်တာဗျူးပြရအောင်မယ်ဆိုဇပဲ့အတွက်မလို့တော့မနေ့ကစာပြီးလုပ်စင်းလို့ရတယ်ဟုတ်ဇပဲ့ကလေမနေ့9နာရီကနေနေ့လယ်7နာရီထိပဲအလုပ်စင်းလို့ရမှာဟိုအဆင်ပြေရလားမသိဘူးခဏလေးမြင်ရတယ်ကြည်နေတယ်ရှင်ဟမ်ဘာလို့ခဏလေးလာပြီးတော့လှုပ်တယ်အလုံးပြီးအောင်လှုပ်သွားတယ်စီးပြေသွားတာဒီနေ့စဉ်းနေရရတော့ဟုတ်ဒီနေ့တော့ဘာမှစဉ်းစင်းမဖြစ်သေးလို့မြင့်မှာပဲစဉ်းမယ်နော်ရတယ်မနေ့ကလည်းစဉ်းစဉ်းတပတ်ကလည်းစဉ်းမယ်အလုံးစဉ်းပြေကျေးဇူးတင်ပါတယ်ရောင OK ကိုမင်းနဲ့ပြောပါခင်ဗျာကွန်ပျူတာတွေဘောဘာဒီဒီ project အတွက် data တွေပို့ပို့လို့နေကြကျွန်တော်အဲ့ဒါစောင့်နေတာအော်ကျွန်တော်လည်းအခုပဲပို့ပေးမလို့လုပ်နေတာကိုမင်းနဲ့ခင်ဗျားနဲ့ပထမဆုံးစပြီးလုပ်တဲ့လူကအောင်မြင်တယ်ဗျာမင်္ဂလာပဲဟုတ်တယ်အကျိုးပြီးတဲ့သဘောပေါ့ဗျာကွန်ပျူတာအဲ့ဒါဆိုရင်ဒါမှတော့အဲ့ဒီပြရားလေးဒါကျွန်တော်ရှင်းပို့ပေးလိုက်အောင်အားစိတ်ချပါဗျာကျွန်တော်အမြန်ဆုံးပို့လိုက်ပါမယ် OK ဒါပဲနော်ဂျိုင်းကြိုင်ညာစရာညာစရာပေါ့မြာဒီပုပ္ပတိတိ data တွေကို blue computer စသီးတာလေဟမ်မျိုးမျိုးခိုင်ပါစရာဟာမျိုးမျိုးခိုင်တော့လောက်ချလိုက်ပြန်ပြီဗျာတလွဲလိုက်ပဲကြုတ်ကြော်လာတဲ့အတိုင်းလည်းမဟုတ်ဘူးအလုပ်တကူနှစ်ခါနှစ်ခါလုပ်ရတာလောက်စိတ်ပြတ်တာမရှိဘူးအခုမျိုးခိုင်တော့ခေါ်ဗျာသူ့ကျန်ဟုတ်မျိုးမျိုးခိုင်ရည်သူ့ရောက်သားရှိတဲ့တက်သေးကိုလိုက်သွားဘူးဒီနေ့မှလည်းပဲအလုပ်ကထွက်စာတင်သွားတယ်စရာဟာဒုက္ခပါဗျာဒါတွေအခုပဲနေပြီးတော့ကြုတ်ဖို့ရမှာအဲ့ဒါဘယ်လိုလုပ်ကြမလဲကဲကြိုင်ကွန်ပျူတာစီးမတယောက်အမြန်ဆုံးခေါ်ပေးစမှာဗျာမျိုးမျိုးကန်အသက်ကြီးကြီးကိုခေါ်မလာနဲ့ငငယ်ရွယ်ရွယ်ထွက်ထွက်မြဲမြဲဖင်မြဲမြဲလုံးဝလူခေါ်ခဲ့စမှာဗျာတော်အမြန်ဆုံးမှာခေါ်ခဲ့ဟုတ်ကဲ့ပါဆရာဟုတ်ကဲ့ရှင်မလည်းဘလူးလူးလေးကိုခံစားမိမှမသိပါဘူးကွာရုံလုံးမြေလံပြင်းကောင်းမယ်တဲ့ဆရာဦးမြေလံပြင်းမယ်ဆိုတော့ကန်ရိုက်တိုက်ဆောင်ကိုစိတ်ကူးထားလို့လားဆရာအေးအဲ့ဒါဆိုတော့ဓာတ်တွေကပေါင်းရအောင်နော်ဆရာ။အော်ဟေ့အမေဘာလို့ရှော့ပြောနေတာလဲ။ရုံးကလူတွေတော့မကြတဲ့ကြောင့်မင်းကမပြောနေတာကွာ။အော်မသိပါဘူးဆရာ။ကျွန်တော်မားပါလို့။ဆရာပြန်လိုက်နေတယ်။ကောင်းလို့နေပါ။ကောင်းလို့နေပါ။ရှင်ပွဲလာပြိတ္တိကျမ်းပါလေ။ဟုတ်တယ်လား။ဟေ့ဟာကောင်းလို့နေပါလား။ဆရာဒီနေ့ရောင်းပြလာလားဆရာပြောလို့ယူလို့ပါလားမင်္ဂလာရှိလိုက်တာဆရာရေမင်္ဂလာပဲညူးဆိုထုလို့ပေါ့ကွာဟုတ်ကဲ့ဆရာအဲ့ဒီသုံးလုံးပြောဒီနေ့ကွာ2 days ပေါ့ဟဲ့ငါရုံးကိုဒီစီးရင်ငယ်ဆရာမလေးအလုလာလျှောက်တာဟာအလုလာလျှောက်နော်လာချင်လာချင်တကောက်ယုံတကောက်ဖွင့်ပြီးဝင်လိုက်ပြီဆိုရနဲ့သူ့ရဲ့ကိုတင်းရဲ့နိုင်တယုံပြန်နိုင်မွေးချိုင်သွားတာကွာနော်နော်မလေးပါတဲ့စပယ်တဲ့စပယ်စပယ်ဟောစပယ်ဆိုတဲ့အတိုင်းကွာစပယ်နယ်လေးကိုသိနေရပဲအမစိနာလေးရတယ်ကွာဟိုမျက်နှာလေးယူယူရှင်ရှင်ချစ်ကြတယ်အကူတော့ကိုယ်ပေါ်သေးဆိုတယ်အာငါမပြောတဲ့ဘူးကွာမင်းကငါပြဆရာရဲ့ဆရာပြောလာပဲလေကျွန်တော်အဲ့ကော်မလေးမြင်ဘူးခြင်းနေပြီတော့မွေးစပြီမဟုတ်ပါဟုတ်ကဲ့ဆိုင်ကြအဲ့ဒါပဲကွာတရစေတနာကောင်းရင်ကော်မလေးလာရင်အေးမမဟုတ်လေဆရာဟိုစေတနာကောင်းရင်ကံကောင်းနေအေးဩမြင်ကံကောင်းနေဆိုတော့လှလို့ကံကောင်းတာဘောကွာဟုတ်တယ်ဟုတ်တယ်မလာဘဲနဲ့ဘလို့ကံကောင်းမှာဟုတ်တယ်ဟုတ်တယ်ကံကောင်းလို့ကံကောင်းတာလေးကောင်မလေးတွေ့ရမှာဟုတ်ကဲ့ငါစဉ်းစားကြည့်အဲ့လိုကောင်မလေးနဲ့တယုံနဲ့ရတစပွဲမှာဟယ်လိုနင်းနေချင်းနေထားတယောက်မျက်နှာတယောက်ကြည့်ပြီးအလုလို့လို့ရတော့ဟာ24နာရီတမင်းမဆောင်းဘွာရေးမတော်ဘူးဟုတ်ပြီစီရဲ့အထယံမထဘူးကွာကွာဘယ်မှမသွားတော့အဲ့မှာလေးကထိုင်လို့လို့ကောင်းလိုက်တာစီရဲ့
မင်းပြစ်စီလို့လားပြောပြောပြောင်းတော့မင်းလည်းရှင်းရှင်းလေးเนาะလမ်းတွေကကွန်းရရတဲ့တော်နီမားနဲ့ဝေးဝဲနေတာကိုယ်တည်းကကိုကြည့်ရောเนาะအိုသေးတော့မယ်ဟိုချောင်းမနေစမ်းပါနဲ့ပေါ့ဆီဆီကျွတ်တော့တက်က25နှစ်ပဲရှိသေးတယ်ဆရာပြောငါကြီးဆုံးကြီးလိုက်เนาะကို့အစင်တန်းနဲ့ကိုမန်းเนาะမင်းတို့လည်းဒါမျိုးနဲ့ပဲသိရပါလေကျားရေတုံမအသားမဲတာကြီးလိုက်လို့ရှင်တွားလို့ရခိုးနေတာပဲကိုကျွန်တော်ရောကြိုက်တာလူနဲ့ဘာဆိုင်လို့လဲဆရာလေးဖေကောင်းမဟုတ်ချာအဲ့ရတော့တာအဲ့ရတော့တာငါ့ကိုရွေးပြောတာဟာဆရာကိုရွေးပြောသွားသေးလို့ကျပြန်ပြောလိုက်ပေါ့ဆရာလေးအာဘာလို့ပြောမှာလဲตุงอ๋อมนาลุลุเปียวตวาดาเปียวปลีซีเปียวปลีซีทัวทัวดิตะมาคาเราปี้ออกมาเจ้าดาซีมาเปียวตุจาเลยซะตุจาขอแกเลยค่ะเนี่ยอินเทอร์วิวก็ฉิ่งหน้าไปแล้วไม่ฉิ่งหน้าไปอยู่ซะดาไม่เสียจนเปียวเสียสิครับตัวอ่ะเสียอ่ะดิคอมพิวเตอร์นี่จ้วงจริงเลยซี้ไหนจ้วงจริงเลยอ่าจุตุชิมาก้องดันชี้พี้ดาเลยอ่ะจุตุตะเกเรโหลมามันกันแท้ๆเนี่ยเนี่ยลุกไหนในคอมพิวเตอร์ซี้มาโลนี่ล่ะตัวอ่ะคอมพิวเตอร์ซี้มาเนี่ยลุกไหนมาดิเสียดาพี่แม่เสียตะคู่ชื่ออ่ะตัวอ่ะฉิ่งพี่ไม่ลุกไหนเสียตัวอ่ะฉิ่งแม่งอย่างไม่ลุกไหนรอบตะคู่อ่ะตัวอ่ะโรงงานจ้วงจริงเนี่ยเงินๆเยอะๆแท้ๆเนี่ยๆชี้เลยเสียถ้าสู้แล้วเบ็ดแน่นมาหมดเลยเปียอะสั่นขั้นมีค้านจี้จ้ะดาสู้แล้วไอ้งาอยู่ขอไล่ลงมั้ยน้องเสียขอไล่จ้ะโอเคไม่ตอกเลยนี่ไม่ตอกเลยโอเคไม่เป็นไรเฮ้
อ๋อนี่เหรอเนี่ยเนี่ยมาเยอะๆอ่ะท้าไปหมดตู้จินเนี่ยต้องออกเนี่ยแหละคิดเลยนี่มาผิดเนี่ยแหละอะไรเว้ยจะไปดีคํานี้มาก็ดีตรุดิเลิกทั่วจินทั่วไม่ทั่วจินจนทั่วมาผิดมาอ่ะฮะอืมถ้าดิอารมณ์เปลี่ยนเส้นน่ะดีเลยเด้อถ้าจนมาโอ้เอ็งน่ะไม่ชิมมาก็ไม่ชิชินแย่แหละ ชิเนี่ยนะไม่ปี่สงขอล่ะโอ้ดามาหมดอาชาสุขขอจ้ะเฮาอะเมียเมียขอจ้ะอ่ะเว้ยชิโอ้ตัวชั่วจ้ะเลยแม้ปี่สงขอไปแต่ชั่วจ้ะเลยอนาคตไม่ผิดแต่ไข่มาลูกขอไปอ๋อไข่มาอ๋อไข่มาปูก้องน่ะโอ้หุ่นน่ะล่ะไข่มาตัวเด็กเว้ยชิเลยไข่มาตีจีได้ตะบอบ่โหอะยักก็ไอ้เหล่าชิเลยสรุปยีกูเลยเนี่ยดูเลยโอเคกูบ่าเลยไล่จีจีมาค่ะโอ้โหกูก็ไล่จีกูรอเลยอุบมากูด่าเลยแล้วไอ้ยีกูก็ไล่จ
ော့အင်တာဗျူးမဖြစ်ရသေးဘူးရှင်အင်တာဗျူးဖြစ်ရအောင်မယ်လေအော်မလို့တော့ဘူးအထွေထွေမလို့တော့တခါတော့အလုပ်တန်းခံလိုက်တာကျေးဇူးပါတယ်ခိုင်ပါလေမနေ့အလုပ်ဆက်လာနိုင်မှာစောင့်လို့လုပ်ရမယ်လို့မန်နေဂျာကိုပြောထားပါတယ်ဟိုအဲ့ဒါအဆင်ပြေရလားမပြေဘူးဟာတိတ်ဆင်ပြေတယ်ကြိုက်တဲ့အချိန်စင်းနေ့တစ်ပိုင်းနဲ့ရတယ်ညတစ်ပိုင်းနဲ့အောင်ဖို့အဆင်ပြေတဲ့အချိန်စင်းလို့နော်မနေ့ပြန်စပြီးအလုပ်ဆင်းလို့ရပြီဗျာကဲရှင်ကျေးဇူးပါတယ်ဟိုချပါခုမိပါဟိုအေးလေးကော်ဖီလေးတောက်တော့အောင်လေမတော်တော့ပါဘူးရှင်ကျေးဇူးတင်ပါတယ်ခုမိပါအောင်ရှင်ဟာကောင်းပါပြီခင်ဗျာကောင်းပါတယ်တူရောနော်ဆက်ဆက်နော်โอเคကမောင်းဝင်ကြားကြမနေ့ကကြားရင်ဒီစပွဲကမင်းစပွဲမဟုတ်ဘူးနော်ဘုဘက်ခံကြောင်းလာဟုတ်ရစေကြားလာဟုတ်ရစေသမီးဟာသမီးတနေ့ကိုအလုံးစုခုလုံးနေရမင်းစိတ်ချမ်းသာသမီးလေးပြန်မှမှာမယ်မင်းရလေဘာစမကောင်းစရာရှိလို့လေသမီးပြောက်တယ်ဒီလိုလုပ်နေတာမဟုတ်ပါဘူး။တရားရင်လည်းဒီလိုပဲဥစ္စာ။သမီးကလေမိမေကိုရှာကျွေးဖို့ပြုစုဖို့ရအောင်ပဲခုံယူနေတာမိမေရဲ့။သမီးမပြေမှန်းပါဘူးမိမေရဲ့။ဒီမိမေသမီးလေးမိဘပေါ်မှာအဲ့လိုတိတဲ့နေမှာလည်းစိတ်ကလေးရှိတာမင်းစိတ်ချမ်းသာတယ်။အာသမီးကြီးတဲ့မကကြီးပွားပါစေ။ကျန်းမာပါစေချမ်းသာပါစေ။ပြည့်စုံနေဖြစ်ပါစေမိမေ။နိုင်ငံသားပါဆိုရင်လူတယောက်ချင်းနဲ့အလုပ်ကုန်လေးကိုအချိန်တိုင်းလုပ်နေတာမိမေရဲ့အဲ့လိုလုပ်ရလို့လည်းဘယ်သူမှပြင်းပြင်းနဲ့မဖြစ်ကြဘူး။တမိကကိုရီးယားမှာလုပ်ရခဲ့လို့ရှိရင်ဒီတမကဝင်ဝေကောင်းပြီးမိမေကိုတိကျအစင်းအင်းနဲ့ချားနိုင်မှာ။ဘာတမိရဲ့ရီမန်းချက်နဲ့ဆန္ဒကိုကြားတာ။မိမေဖြစ်လေဘဝင်တော်မြင့်ကျင်သွားတယ်သိလား။တမိကိုရီးယားမှာအလုပ်သွားလို့လို့ရတော့မိမေလည်းလိုက်မှာနော်။မိမေကလေကိုရီးယားပဲခေါ်ဖို့အရှမ်းချက်တယ်ဟာတမိရဲ့။
မိမိရဲ့ပဲခေါက်ဆဲလောက်ကတော့ဒီမှာလေးရပါတယ်။သမီးရလေဒီကပဲခေါက်ဆွဲရဟိုကပဲခေါက်ဆွဲတော့ဘယ်မိပါမလဲ။ဟာလေငါသမီးကငါ့ကိုခေါ်ခြင်းတဲ့သဘောလား။ဟောအဲ့လိုပြောမှမဟုတ်ပါဘူးမိမိရဲ့ဘယ်သမီးပြောတာလဲ။ပဲခေါက်ဆဲလေးစားပြီးစူးရတော့နေတော့ကိုရီးယားမသွားပါဘူး။ဟိုလှပတဲ့စူးပြီးရရှုခင်းလို့ခံစားပြီးလီးပြောင်းဟိုးလို့ခုချုံပြောတဲ့ရှုတွေကိုမသွားကြည့်မလို့မိမိကိုပြောတာပါ။ဟေးဟုတ်တယ်ဟုတ်တယ်မိမိရလေကနေကြီးကိုရမ်းကြိုက်တာသူရှူတယ်တော့ကြွားကြည့်ကိုကြည့်ရမယ်ငါသမီးကောင်းစားလောက်ငါတော့ကိုရီးယားရောက်လာကြည့်သေးကနေကြီးလေးကိုလည်းတွေ့ရောပါဟိုအဲ့ဒါဆိုရင်ဇပယ်ဆူတဲ့ကောင်မလေးကဆီယားစီမှာနေလိုက်ရလှုပ်ရှင်းရတာပေါ့နော်ဆရာဒါမျိုးကွာဟမ်တပိုင်းမရတော့ငါလည်းညှိကြည့်သေးတယ်ပေါ့ဘာလည်းညူပေးမယ်ပြောလဲမရောက်ရောက်စီကံတော့ကြီးလာဟမ်ဟောခင်မင်းလားခင်မင်းလားတက်တက်ပဲလောက်ကလောက်တက်တက်ပဲအဲ့ပြောတော့ပြောလို့မရဆရာကြောင့်ပြန်လာရည်လည်းဒီအဲဘာဖို့မလာရည်ဆရာကြောင့်ဟာဟဲ့ဟာဘာဖြစ်လာလဲဟာဟာဘာလဲဟဲ့ဟာဟာဆရာဟာဆရာကြီးရောရလို့ယူတယ်သူကြားနေပါလားမထွားမင်းကလေဆရာရင်ထဲမှာဘာဖြစ်နေလဲဆိုတော့တော်တော်သိရတယ်ကွာတော်တော်သိရတယ်ကွာရောက်ကြရယ်ဆရာဘာတွေထူကြားတယ်ဆိုတာလေကိုတပည့်ကလည်းနည်းနည်းညှောက်ဝင်လေအားညှောက်ဝင်ရပါဘောမင်းသိရတိုင်းပဲငါ့ကိုဒုက္ခပေးနေတဲ့ကွန်ပျူတာရာသူစင်ရေးမနေရအစီအပြေသွားယူရဟုတ်လားဆရာကောင်မလေးပြောက်ကိုခန့်လိုက်တယ်ဟာကောင်မလေးစောင်းလန်းတယ်ကွာစောင်းပိုက်တယ်ကိုလုံးကိုဖောက်ကဖွင့်ထွားကာဘလို့ပြောမှန်းတော့မသိဘူးကိုရီးယားဒီဘလို့မလဲရတာဟုတ်လားဆရာဟဲ့ဘာပြည့်ဘာပြည့်အာဒါတော့ကွာမင်းဟာမင်းရှေ့မကြီးနောက်မကြီးနှမုံနှမဲနဲ့ထိုင်ချလိုက်တာဟုတ်မလားမဆိုင်ဘူးဒီတန်လုံးနဲ့ပတ်သက်ပြီးတော့အချမ်းချမ်းမှာမရှင်တခုရှိတယ်သူတို့တွေအားလုံးရုပ်ပြက်စင်းနဲ့ဖြစ်သွားတော့မင်းတို့မြင်ချင်တယ်ဗျာ။ညီရှိရသွားအောင်လားကိုရှိရသွားအောင်။တူတူလည်းသွားတော့ကောင်းတယ်။ဟာ။ဘာလို့ရအောင်လဲဗျာ။အာ။ဒီစားလိုက်တာ။ရေချက်ကအေးထားလိုက်တာ။ကိုရီးယားကိုရီးယားဒီပလိုအေးလေဟေ့ခကောင်မလေးလေကိုရီးယားဒီပလိုမာပဲနော်မင်းကောင်မလေးတယောက်တည်းကိုရီးယားဒီပလိုမာရမှာလားမြန်မာနိုင်ငံမှာမိန်းမတွေအများကြီးပဲဟေ့ကောင်မလေးရတော့စမီးရရဲ့ကြိုးလေတော့ရှိသွားကြီးတည်းကလာမျိုးလုံးလေးရတယ်ဟေ့ငါကောင်မလေးလေစမီးရကြိုးလေတော့မလေးမျိုးလုံးလေးတလုံးလေးပဲလေဟေ့ဟင်ငါတပည့်မှာခိုင်မာကြောင်းပြောနေတာမင်းတပည့်မှာမဟုတ်ဘူးနော်ဆရာတို့တပည့်နဲ့ဒီဆရာရဲ့တပည့်နဲ့ဟာတူနေတယ်ဆိုတော့ဟိုအမှားဘူးများလားမသိဘူးလားအာဟဲ့ဟုတ်ကဲ့မဖြစ်နိုင်ဘလို့နီးမှာမဖြစ်နိုင်အဲသူတို့ကဇွန်ကြီးသူတို့ကမေတခုတမီးတခုပဲအေးဘလို့နှစ်ခုပါလားဟမ်ကဲငါပြောတာဟိုတဦးစီးတော့တမီးလို့ပြောတာဟာဘာလဲမင်းကလည်းဟာဘာလို့လဲမခံပါလဲမေတခုတမီးတခုဟုတ်လားဟာဆရာလေအဲ့ဖြစ်နိုင်ပါပဲလောကိုင်ပါလေမေတခုတမီးတခုတွေကအများကြီးရှိတယ်ဟုတ်တယ်ဟာကိုကျော်လာလို့တကယ်ကျော်လာဟာဟာမြထုတ်ပြီမလားဟုတ်ဘူးဘူးမြင့်တယ်ဟဲ့ဟာဘယ်လိုလဲဒီကဘာလဲဆာအာမင်းစားစီအမေချက်ကျွေးတဲ့ကိစ္စဒီလိုပြောတော့ဆင်ပြေရလားဟုတ်ပြည့်ပါတယ်မမေဆရာအောင်ဆိုတာလေအလုပ်ကိုအရင်ကပဲကြည့်တာလူပြိုကြီးမမေရဲ့အမွှေးစားကြတာလေဖြစ်တယ်လို့ခမုတ်ကယုံနဲ့အစားတော့ကလည်းဖြစ်တယ်လို့စားနေရတာမမေရဲ့ဟေးဘောလူပြိုကြီးဆိုတော့လေလူပြိုကံမမေလူလည်းမရှိအဲ့တော့လေအဲ့ဒါလိုပဲဖြစ်မှာပဲဟုတ်တယ်မမေရဲ့ဟုတ်ကဲ့ခမုတ်ရေတော့စားဟုတ်နောက်ဆရာလေကိုစောပြဆိုလို့ရှိရင်လေလူပြိုကြီးပဲဟုတ်ကဲ့မမေဘယ်သူပ
ကိုချောထားကိုချောထားလူလူလေးလေးဟုတ်တယ်လူရိုင်းမေးတော့ပါပဲငါသမီးရတယ်လူပြောရင်လည်းတော်တော်ကိုအကျိုးပေးရပဲဆရာတို့ကလည်းနေဆရာအောင်စလို့အရင်ကတည်းကကောင်းတာသူကတည်းကစားတာလေအရင်ကတည်းကရရှိတာစီကလည်းရရှိတာမိမေရဲ့အမေကတော့မျိုးဆုံးပါလေအဆောင်တော့ကတော့ဆေးရနေရှာမှာဒီပေါ်သမီးရဲ့နေအောင်လို့ကလူလူလေးလေးဖြစ်ပြန်စီးပွားရေးရတဲ့ဖက်နေဆိုတော့ ลูกไปเพชรจ๋ามาเลยมิเมเลยไอ้เนี่ยมันนี่ไอ้เนี่ยนี่มันมีแต่ทําไมยังกล้าอยู่ไปตรุโป้ไปล่ะเอ้กูเจซุชินมาล่ะอืมทําไมตรุเนี่ยสงตะละไม่จริงอ่ะมิเมเลยทําไมนี่ไปช่วยได้ป่ะตรุน่ะไอ้ทําไมเองซ้าจิมาป่ะเฮ้าเข้ามามิ ตรุเนี่ยสงตะเนี่ยไม่ยืนนี่แหละอ่ะทําไม่ติดแล้วโหทําไมว่าจะมาตู่ซ้อมหมดสัวผิดอะไรบ้างล่ะโหเนี่ยขนาดโดนลงเลยมิเมอ่ะเอาล่ะเออชุบมาทําไมตัดตัดสีตาไปเลยป่ะเนาะครับมิเมเออบริโภคเปลี่ยนๆเลี้ยงเปล่าใช่อ๋องาตะเป้มาเนี่ยเอาทําไมล่ะไปถ่าย ฮะเสี่ยเบลล์ใช่นี่เลยมันเนี่ยนี่เลยฮ่าวาดอะไรเสี่ยเอ๋วาดอะไรไอ้เนี่ยวาดเหรอได้มันเนี่ยบ้านเนี่ยมิงเอาเดินน่ะเช็ดพี่เสี่ยมาดูแล้วซาลุยก็ซ่าเลยดาวอ่ะกูเนี่ยก็ตาวอ่ะตาเนี่ยวาดเลยเออมาแล้วดีโยมอ่ะไม่ลุยก็ซ่าเลยดิหมอเสี่ยเอ๋อละกาซ่า ไม่อยากยิงเลยเสร็จแล้วเนี่ยนี่แหละเนี่ยเสร็จตัดซ้ำเลยนี่จะใครอยู่ล่ะเสี่ยงาไปเสร็จชินแล้วงาเพียงเอาไว้เออรู้บ่เสี่ยเอ๊ะเดี๋ยวๆกูรู้แล้วบาดิเบี้ยซะเอ๊ะโอ้ทําไมไม่ไปโอ้ไอ้ทําไมไม่ไปเหรอเอ๋งาตึกเสร็จชินแล้วงาเพียงเอาไว้เออรู้บ่เสี่ยเอ๊ะเดี๋ยวๆกูรู้แล้วบาดิเบี้ยซะเอ๊ะโอ้ทําไมไม่ไปโอ้ไอ้ทําไมไม่ไปเหรอเอ๋งาตึกอาซาซิงอ่ะกูจี้ไปแล้วเอ๊ะกูเ
ချက်ကြည့်ရည်ပဲစားပါတဲ့။ဟာ။ငါလည်းညည်းရောပါ။စားမလို့ဦးရမ်းမစားတော့ဘူးလေ။ကော်မတီတော်တော်ဆေးပေါ်ပြီးပေါ်လာရောလေ။မြင့်ရည်ခါပေါပေါပေါနဲ့ကြားလာဟာ။အတော့ကကြီးမတကောင်းဘူးလို့ပြောကြတာ။ဘာလဲတော့ဆေးချောင်းကောင်းပြီပါလား။အဲ့ဒါကောင်းကြီးနေရတယ်။အော်ဆရာရဲ့တနာ။ရရရရ။မြင့်ရော်လေခမင်းပိတ်လို့မရှိအောင်ဘူး။ဟုတ်ရဲ့အားလုံးပါခမင်းပိတ်ဆိုရင်တော့ပြန်တော့ကောင်းရော။ဟုတ်တယ်။ဒီမှာချွေးပိတ်ကြည့်လား။မင်းပဲကြီးစားတော့ပါစားတော့စားလိုက်ပါစားတော့အေးအမေလိုင်းကျောင်းနဲ့အမေကျောင်းမင်းလည်းကျောင်းဟုတ်ကဲ့ဟုတ်ကဲ့ဆက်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 မင်းကတာမင်လုံးနေတယ်တော်ငါတော့မနေ့ကညကောင်းဆောင်တယ်ဒီနေ့ရဝိုင်းလို့ခလိုက်ရောဟဲ့ဆက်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 ကမလေးဆက်ကမလေးဟာဘာလို့ဘာလို့ညောင်းနေလဲဆောင်ဘယ်လိုမှမပြီးတော့ဆက်ဆက်ဟမ်ဒီကောင်အင်းကြီးဒီမအောင်တာအခန်းမှာမအောင်တဲ့ဘောမရှိငါမိမရှိရင်တော့မလွယ်ဘူးနော်အဲကုန်ငါစင်းရှိကြပြီဟာဒီမှာဆက်တယ်မင်းကမင်းစားမင်းဘာမှလုပ်ပေးကြမလို့ဟုတ်နေကတော့စားစားခံရတော့အငတ်ကံတော့ဒီမှာနေခဲ့တော့ဒုက္ခဒီရင်လေးရတာလေဟိုငကူနဲ့ရွေးရွေးရဲနဲ့စင်ကုန်လေးချက်ထားတာစားကြည့်ပါအရန်ရတာရှိပါလေအော်တရားတော့ဘုံရည်ကြီးရဲ့ဝတ်သားရဲ့သိသနဲ့ဒါလေးလဲဟိုအဆက်အဟတ်တရားကိုကျွန်မချက်ထားတာညီကြည့်ပါနော်အဲဒါတော့ပေကလာဟင်ใช่ป่ะหินเนี่ยတော့တကယ်ကိုရှေပါပဲလက်အန်ဒီစုอ่ะဟုတ်ကဲ့ဟိုတမီးရဆရာသမားလာမယ်ဆိုတော့လीကျမလေးဖွေဖွေရရဟို special ချက်ပြုတ်ထားတာပေါ့ရှင်အောင်းနာနဲ့စားပါเนาะဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ပါဟိုစိတ်ကြုံရှိပါလဲเนาะဗျာဟိုရဟိုတမီးတို့ဆရာလीဟိုကျမကိုအန်ဒီစုလို့ခေါ်တာဆိုတော့ဟိုဆရာအသက်ဘယ်လောက်များရှိလဲမသိဘူးဟိုဂျိုင်းနေတော့မထင်ပါနဲ့ဆရာရပါတယ်အဲ30ကြော်ကြော်ဆိုပါတော့ဆောင်းလီ30ကြော်ကြော်ဘယ်လောက်များကြော်နေရလဲမသိဘူးကြော်အော်36နှစ်တောင်ရှိပြီဆောင်းသက်တူရွယ်လူတွေပဲဆောင်းပါနော်ဆောင်းတို့ဆက်လိုက်ဆောင်းလို့ကတကယ်ကောင်းတယ်ဗျာဘယ်စပယ်อ่ะ
ဒီအလုပ်တင်တော့တာကိုဟင်းချက်ပါတော့တော့တာပဲနော်ဟင်းမားလေမိဆရာရဲ့ဒီနေ့ရတဲ့အားလုံးကလေမင်းမင်းချက်ထားတာစပင်းကပကံမင်းစိတ်လေးရာဟုတ်ရောက်မာရီလေးရာဟုတ်တယ်ဘရော့ရောဘရော့ကောင်းပါလေဘရော့အသက်ဟတ်တယ်လားဟုတ်တို့ဆက်ပေါ်မသားရောကြာပြီလားကျေးဇူးများကြီးတင်ပါတယ်ရှင်နောက်လည်းမကြမကြအိမ်မှာလာစားလို့ရပါတယ်နော်ဟာဖိတ်ကြည့်လို့တော့စားရပါဗျာလူလေးရမစားတာကြာပြီလေဟွန်းနော်တို့ရတယ်ဗျ။ဟေးစောင့်ကောင်းရ။တော်တော်လုံးကတိတ်ကောင်းပါပဲ။ရှင်။ဟော။လူဟင်းကောင်းလေးတော်တော်ဆိုင်ကောင်းနေကြ။ရှင်ရှင်ရှင်။ဟင်းဟေးလေးတော့ပါတော့။ဟုတ်ကဲ့။ရှင်စာ။ဟာတယ်မာလေးကျွေးလိုက်တယ်ဟင်းလေးမင်းပြောပြမယ်။ပြောပြ။ကြားရည်ရ။ကျေရနေငါဖဲကွာရေရေလေးငါဖဲပေးလိုက်ပေးလိုက်ဟာငါပြီတော့တွေ့စရာဟောကောကောတော့ဆုံးဘဘူးရင်ကြီးကောဟောဘူးကြီးစားလို့ကုန်လိုက်တော့ကွာအီစိန်ဆော့ဖဲကိုကာတင်းနေရပဲဟာလေးကဘာလဲမင်းကညငါစီးရင်ကောင်မလေးကျူးလိုက်တယ်တမင်းနဲ့မင်းကွန်ပျူတာဆေးဝါးကျူးလိုက်တမင်းတူလိုက်လားဟမ်ဘယ်လိုဖြစ်လဲဟာရလမ်းလားဗျာမင်းသမီးမလေးကျူးလိုက်တဲ့ခင်းကညီနေပဲလားကားလေးပဲအဲ့ကြောင့်တူတူမပြောနေဟာဟမ်ဟောဆရာတို့ကလေဟိုမြန်မာနိုင်ငံမှာလေလူကြီးကတန်းပေါင်းများလာရှင်ဟုတ်တယ်မလားအဲ့မှာဖြစ်တယ်လူကြီးတွေမြန်မာလေးရောက်ပြီဟာဟုတ်တယ်လေဆရာတို့ဆရာတို့ကိုကျွေးလိုက်တဲ့ဓမင်းဟင်းတွေကလေမြန်မာလူမျိုးတွေကြိုက်နေတဲ့ဓမင်းဟင်းတွေကြီးပဲအဲ့ဒါဘာဆန်းလို့လဲဆရာရေဟုတ်တယ်မလားအမေတော်ဆရာဆရာတို့တတိတော်ထားနော်တတိထားဟာဘာပြောလဲငါတို့ကဘာလို့တတိထားရမလဲအမေဆရာကြီးလားဟာဟုတ်ဘူးဒီကိမိန်းကလေးတွေကလေအလဲလေကြီးပဲဟွန်းရအောင်ရအောင်ဒီကတာသမီးအဲ့လိုမူချူးမစ်ချူးမပြောနဲ့မင်းမနှမမရှိရဟုတ်ရှေ့ရသူများတွေဖြေကောင်းဖြစ်နေမယ်ငါကောင်မလေးရနော်အလုတ်ကနေအေးအိမ်ရနေအလုတ်ဒါပဲဟာချက်ပင်ရတော့တဲ့ကြောင့်ရှိဟဲ့ဟာလည်းမမလေးရလည်းအလုတ်ဖြစ်ရနေသူ့မိန်တန်းပြန်တာနော်ဘယ်မှမသွားဘူးမင်းဘာလျှောက်ပြောနေရလဲအော်ဆရာတို့ကလည်းတော်တော်တုံးတာပဲဆရာလေတော်တော်တုံးနေဆရာတို့ဒီခေတ်မိန်းကလေးတွေကလေလူလေကလေးကြီးမှအပေးအထည်တွေကြီးတယ်ဟာတော့ဆရာရနေဆရာတို့နေရတယ်တပည့်မတွေကလေဆရာတို့နေရကိုစပွန်ဆာရှာဖြစ်နေဦးမယ်နော်သူများတပည့်တွေတော့မပြောတဲ့ခုပေါ့ကွာဟဲ့ငါတပည့်တော့ငါလုံးဝအမှတ်ခံတယ်လုံးဝတတ်နေရနော်ဒါမလို့ပြောတယ်နော်မင်းမသိရင်ချင်းမှတ်တာဟုတ်ပါဆက်သူများတပည့်တွေကစပွန်ဆာရှာရှာမယ်ငါတပည့်ပါလေကလေမျိုးကောင်မမြတ်နော်မှတ်တာနောက်တော့ကမှာစော်ကားနဲ့ပြောပြောပြောတာညာတာဘာပြောလဲသူတပည့်ပါလေရတယ်ညောင်မြူတန်လေးတဲ့ဟောညောင်မြူတန်ဘာဖြစ်ရလဲသူတပည့်ပါလေဟာညောင်မြူတန်လေးတဲ့မြူကောင်မြူတန်ဘာပြောရလဲလို့ပါသူတပည့်ပါလေဟာညောင်မြူတန်အမြူကောင်မြူတန်โอเคအဲ့ဒါဘာပြောရလဲဒီမှာဆရာစားဖို့ဟေးဘာလဲဟောညီမကျော်ပေးလိုက်တာဘယ်နဲ့စားကြောင်းအော်ဘာလဲကျောင်းလုံးလေးလားဟာဘာလဲကျောင်းလုံးဆရာရမ်းကြိုက်တာအာညောစပယ်ဟာဒီဆရာရှိမှလွတ်လွတ်လပ်လပ်မကြသေးဘူးဆရာကြိုက်ရင်တည်တည်နေပါလားဟုတ်ဟုတ်အဲ့ဒါမိမိကျော်ပေးလိုက်တာဟိုဒီဘယ်နဲ့ဆောင်ကျော်လေးကိုလေတမီးဆရာကြိုက်မယ်နဲ့တွေ့ပြီဆိုပြီးတော့တခြားဆက်ဆင်းကြီးကျော်ပေးလိုက်တာဟုတ်ပါပြီမိမိကျော်ပေးလိုက်တာပဲဖြစ်ဖြစ်ပြပြကြော်ပြလိုက်တာပဲကြည့်ပြဒါဟိုတတိတရားလေးထားပြီးတိလို့လားအတိတရားနဲ့လုံလားအဲတတိနဲ့အတိကိုလေးစားလားဇီယောက်လေးစားတာအတူတူပဲနော်တချို့ဆိုတိရဲ့သားနဲ့မတိရောက်ဆောင်နေဟာလေရှိသေးတယ်ဟိုမောင်မောင်ဟဲ့ခင်လေးတို့ဟမ်အေးခင်လေးတိသားလို့ဒီတော့ပြောတာမတိရောက်ဆောင်နေတယ်ဒီမှာညာဘာလျှောင်ညိုလဲငါ့ဘုံယူလာတာဒီတော့ငါ့ဘုံငါ့ကြီးမှလှုပ်လှုပ်လာတယ်ဟိုဘောတော်ဘုရားလက်ထက်တွေကလှုပ်လာဒီနေ့ဒီချိန်ကြီးငါပြည့်ရတို့တပတ်တလေတစ်စက်တလေယူလာခဲ့ပြေးဘူးလားအလိုက်တိရှိခဲ့ဘူးလားဒါမျိုးဩဆရာမပြည့်ရတို့ကြာတိုက်ကြမှန်းနေသူတို့လည်းလာဖို့ပြေးမှာဗောဆရာလည်းဟဲ့ခလီနင့်မှာဥပမာပြောပြလားဟမ်ဟောမငေါ့နဲ့နော်မရွဲနဲ့ဒါကြောင့်နင်တို့ရုပ်တရလေဟိုအငေါ့ရုပ်အရွက်ရုပ်တွေပေါက်နေတာဟမ်အဲ့ဒါပဲဆိုပေ
သူတို့လည်းဆရာကအဲ့လိုဂူညီဖို့မပြောနဲ့ဒီအရွယ်ဝင်ဖို့လို့ပဲတည်တယ်ကြည့်လေငါပြည့်တူးစီရတယ်ငါပြည့်တူးစီရဆရာမကြိမ်မသိနဲ့သူတို့ပြီးတည်အောင်လုပ်တာဆရာတည်ကမှဆရာယူယူကြီးလေအော်ဆရာမွေသူတို့လူကြမှာလေဆရာတွေသူတို့ခွဲဝေခိုးရမှာဟမ်ကြည့်ရလိုက်တာဒီပါချောင်ချောင်ကျေးဇူးဘယ်လိုဆက်မှာမသိတော့ဘူးဟောလို့ကြည့်လေညီနေဆရာမလို့ပါဘူးဆရာတို့ကအမကြည့်ပါဘူးဆရာဟောဘယ်နဲ့ညီနေမတရားပါလဲဒါတူဦးကစီတယ်တူဦးကမြစ်တာတဲ့ဒီလိုစီတယ်မြစ်တာကိုဝေယူရတာမှမဟုတ်ပဲဘာမှတော့ဆရာရှာလို့မရဘူးတော်တော်လူလည်းမထားနိုင်ဘူးလေဟုတ်ဘူးလားဟွန်းဆရာတည်ရဆရာလည်းတည်ဆရာစပယ်တို့ခက်ခဲလည်းတည်တယ်စပယ်တို့လည်းမအိတခုတမိတခုဆိုတော့ဘလို့ပဲဖြစ်ဖြစ်လိဒါဟိုယောက်ျားသားအကူကြီးရတာလိုပါပဲဟုတ်လားဆရာကူညီခြင်းနဲ့တော့ကံကြမ်းလေးဘာဘာလို့အလိုက်ကမ်းလို့မသိတာလည်းဘူးမသိဘူးအဲ့ဒါကိုဆရာစဉ်းစားတယ်စဉ်းစားလို့ရဟုတ်ကျွန်တော်ပါလေဆရာဟိုစပယ်စင်းတော့လာမှာနော်ဖြစ်တာလေဆရာရဲ့ခါတိုင်းလေးဆရာပစ္စည်းကိုကျွန်တော်တင်နေရပဲဟာဆရာလေဒီနေ့တင်ဆရာလည်းမလို့ကြိုဆရာလည်းမလို့ဆက်ဟိုအဲ့ဒါပါလေဆရာပြောမပြအဲ့ဒီချိုးပြီးထမင်းစားမှပြင်လာတယ်ဒီနေ့လည်းမနေ့ကတော့တူတော့ဘူးမင်းဆရာဦးဆိုတဲ့ဒီနေ့အုပ်စုနော်မင်းလုပ်ပေးရပါကမင်းအာစီအုပ်စုဒီလာစားနေဟာမဘယ်ကြီးဟန်ဂရီဖြစ်နေတော့နေလို့နေလို့ဆရာမြောက်ကပိုက်စားတူနေပြီအဲ့ဒါငါးခွားရဲ့နေရာတွေ့ရငါးခွားရဲ့နေရာတွေ့ရဟဲ့ဟောတော့ဟမ်မင်းဒီနေ့ဒီဥကဒီဥမလားဒါပဲလေဆရာလေဆရာတို့ကလေဈေးဖို့တိုင်းခံပေးတဲ့အခါကျတော့ခင်းအောင်နေတိုင်းစားရုံမရဘူးလေဆရာတို့ဆရာတို့ကျွန်တော်ကနောက်မှတင်ထားတယ်ဒါလားဒီကဥလေးပေါ့ဟုတ်တယ်ရွှေကောင်းရောင်နေဒီကဆွဲတတ်မယ်ပေါ့နောက်ပြီးရောရွှေကောင်းရောင်တောက်ထားဆရာဥရောမစားကိုကိုယ်ကိုထဲမှာပါဆရာဘယ်လို
ကဲပါဟိုနားနဲ့မနာဘွားနဲ့နားပြပါမယ်ဟိုမပြောမပြီးမဒီမမီဆိုတဲ့စကားလည်းရှိရပါဘူးစကားပလင်ဒီကင်မရာပါနဲ့ရှင်ကျမတို့ကဒီလူဒီလူဒီတော့ရင်းနေနေတဲ့ဥစ္စာလူရင်းဥစ္စာပို့ဝင်နေနေပြောဘာပြောမလို့လဲပြောတော့ဗျာဟိုအချစ်ဆိုတာအဲဘယ်တော့မှအိုဟောင်းမတော့ဆိုတာမကြီးလက်ခံဟာလက်ခံတာပေါ့ရှင်အဲဟုတ်အဲ့တော့အချစ်ဆိုတာကိုကြီးရနေရတယ်မဆိုင်ဘူးဆိုတော့မကြီးလက်ခံဟာဒီလက်ခံပါလေဘာဖြစ်လို့လဲဆိုတော့အချစ်ဆိုတာငင်းနဲ့လမ်းဆန်းနေတဲ့အရာလေဟာမကြီးတိုင်းလေးတည်ရလေးစားတယ်မကြီးတော့မကြီးဟိုအမျိုးသားဆုံးမှာဘယ်လောက်ကြာချက်ဟိုမကြီးအမျိုးသားဆုံးမှာဘယ်လောက်ကြာလဲစနေစနေကျော်လာပါရှိဟာကျွန်တော်အမိုင်နှလုံးသားကိစ္စနဲ့ပတ်သက်ပြီးအခုလက်ဆက်နေလို့မနော်လူငယ်တွေတိုင်းမမိုင်တွင်းနေနော်လေးစားတယ်လက်ချက်လေးစားသေးတယ်အမိုင်တရားကျော်ကတော့ဘောဘောပါမိုင်ရဲ့နော်အဲတဘောတော့မမိုင်တဘောတော့ပေါက်ပါလေကဲတိုင်းမဲ့လေလေးချစ်မမလေးဒီဟိုသမီးလေးကြောက်လို့ရှိတာဆိုတော့ဟိုကျမနောက်ရင်နောက်ရင်ကနေပြူတော့မစဉ်းစားအောင်ရှင်အာမဟုတ်ဒီမိုင်ကျွန်တော်အမိုင်ရဲ့ရုပ်ကိုစဉ်းစားခဲ့တာမဟုတ်လေမသိဘူးလေအဲ့တော့ဘာလို့မင်းညာလဲယောက်ျားဘယ်ကဆုံးသွားလဲဘာလဲညာဟုတ်ဟဲ့ကျွန်တော်တို့ထားမင်းညာကျွန်တော်ဟာဟိုကျွန်တော်နဲ့အမိုင်ဘီနာအမိုင်တမီနဲ့မိုင်တမီနဲ့ကျွန်တော်နဲ့အော်ရှင်ရလေဒီဒုက္ခပါပဲပြောစရာရှိတဲ့ကိစ္စကိုလေစကားပလင်မခံမနဲ့လူရင်းပြောပါဆိုတော့ဝိတ်ဝိုက်နေတာဘာဒီရှက်ပြောနေမှမသိဘူးရှင်လို့ရတာလေကျမတို့တော့အုံမချောက်သွားတယ်စပင်းရောင်တော့ဖြူသွားတယ်အခုရှင်ဆိုလိုတာကကျမတမီကိုရှင်တော့ကြားတယ်ဟုတ်တယ်မလားအဲ့တော့ဆူမတော့မိုင်ညာမကြည့်ပါနဲ့ရှင်လိုလူမျိုးနဲ့ကျမတမီးကိုဘာသဘောမတူစရာအကြောင်းရှိလို့လေတူပါတယ်ကျမဘက်ကကန့်ကွက်စရာမရှိပါဘူးဒါပေမဲ့ကိုင်းကန်ရှင်ကျမတမီးရဲ့သဘောတူခွင့်ပြုချက်တော့လူသေးတာပေါ့အဲ့တော့တမီးကိုခိုင်းမိလိုက်မယ်ကဲတမီးတမီးရဲ့ဆရာဦးဆိုတာတမီးကိုသဘောကျတယ်တမီးဆန္ဒဘလို့ရှိတယ်ခါပြောပြရလဲမဆိုရေအရာအလုံးကမဆိုဘောမူတည်နေတယ်တမီးရဲ့သဘောကတော့ဆရာဦးဆုံးမှာရင်းစရာမရှိပါဘူးဟာဟာလူလေးဟောသူကဘာလို့လဲလောတဲ့ဟောအိမ်မနေပါဟောဒီကိစ္စအဖြစ်လိုက်ပါလောက်ပါရှိလို့ဆိုခင်ဗျာလေးဆရာပြောစရာတွေကတော့အများကြီးပဲခင်ပါလေဟိုအနေစားဆင်းရဲလို့ဘာလဲချောင်ကျော်ပူပြီးတာနဲ့ပဲစားမှာသမီးဖိတ်ယူတာနဲ့စားမှာဘယ်ရစားမှမသိဖြစ်နေတာဟိုဒီလောက်တောင်ဘယ်ရစားမှမသိဖြစ်နေတယ်ဆိုတော့အေကနာလုံးသားရံကိစ္စနဲ့ဆရာဟာကြည်စံခက်ကလာသားတပီတွေများသဘောပေါက်လွယ်လိုက်တာဟာဘာလို့လဲအမေတခုတမေတခုဆိုတော့အိမ်ပါယောက်ျားသားအကူမရှိဘူးဖြစ်နေတာဟာအဲ့ဒီနေရာကိုဆရာဖြစ်စီပေးကြည့်နေတာရတာပေါ့ဆရာရေခမ်းမလေးမမီလေးကလေတားမီးကြီးဆိုပေမဲ့ကိုယ်ကတော့ကိစ္စကြီးအားလုံးကိုမမီလေးပြောကြတာမမီအကြောင်းကိုလည်းခိုင်မာကုန်သူသူခိုင်မာအကြောင်းကိုလည်းမမီကိုမမီလေးပြောပြတာဆရာလေဟာတားမီးကြီးပွင့်လေးနဲ့တော့ဘောကောင်းလိုက်တာဟုတ်တယ်ဆရာမမီတိတ်လည်းဝါတာမှာပါဆရာရေမမီကအသက်ကြီးပြီဆိုပေမဲ့နှလုံးသားလက်ဆက်နေတော့မယ်ပြေဆုံးတာလည်းဆင်းလိရှိပြီဆိုတော့နောက်ညပြုတ်တင်ပြီပေါ့
ဟိုဆရာလည်းမမေ့ဘူးခိုင်ပါတဖို့တူပါရဲ့ဟာမန္တလေးတော့ခိုင်ပါရဲ့ဟင်ကဲမပြောနေရတော့ကဲမမေ့ဘူးလက်တက်ကွင်းတောင်းနေတာမဟုတ်ဘူးလေခိုင်ပါကိုလက်တက်ကွင်းတောင်းနေတာအာရှင်ဟိုခိုင်ပါကိုလက်တက်ကွင်းတောင်းနေရဟုတ်တယ်လေအဲ့အဆုံးတော့ခိုင်ပါမမေ့ဘူးပြပြမဖြစ်မှာမမေ့လည်းတဘောတူပါပါ။ဩမိမိတဘောတူတော့မတူတော့မတူတာနောက်မှထားစမ်းပါ။အခုခိုင်မရဲ့စုံဖြတ်ခြင်းကိုအရင်သိချင်နေတာ။တူပါ။အဲ့ဆိုတော့ခိုင်မလည်းဆရာကိုနင်းစရာမရှိပါဘူး။ဟာ။ဘာသာရေးကခိုင်မလည်းဆရာကြီးကဒီနေရာမှာမန္တလေးမှာနုံတို့တွေဘာမှသိသေးတာမဟုတ်မင်းရယ်အရေးတကာတော့ဒီဒီမင်းဆရာကျွန်တော်အားကိုးတယ်ဗောဒီပါမင်းရယ်အဲအားကိုးတယ်ဆိုရင်ဒီဇက်လမ်းမှာအရေးကြီးတာလို့ဖူးတာမဟုတ်ဘူးဥရဥရဟုတ်တယ်ဝါသကလုံးကြီးဒီခွေမှာဆရာကြီးကအဖွားကြီးမဖွားကြီးကအညာအညာဟောလို့ကြိုက်လိုက်တာလေပြုံလုံးပါလာပါတော့အဲဆရာကြောက်ရဲမို့လားဘာဖြစ်ကုန်လဲဘာဖြစ်အခုဟာအဲ့ဒီလူကြောက်နေဟုတ်တယ်ဟုတ်တယ်အဲ့ဒီအဖွားကြီးကလာလိဟာလို့ဆဲနေကောင်းပါလေအော်တိုဆက်နေမို့လို့ရောက်လာပါဗျာကျေးဇူးတင်ပါတယ်ဟာကျေးဇူးတင်တယ်ဆိုမနေ့ကလေးစားလိုက်ဦးဗျာဟဲ့ဟဲ့ဟဲ့ငါဘေးကိုပြောချင်တယ်ထားတော့တော့ရဲ့နံပြေတယ်ဆရာဦးစိုးလေမျက်နှာတော့မသိရဘူးဒီမှာမင်းဆိုင်စားပါပြီတော့စဘာကိုဘယ်တော့မှပြောနေလည်းမသိပါဘူးဆရာရဲ့အမပစိုးမလို့ပါမလားသူ့ကိုမသိဘူးဩအဲ့ဟိုစီကန်းကိုမရှိဘယ်လိုပြောပြောပြောလို့လဲမရဟာနေစမှာဥကတော့ငါတက်တက်ကြားလိုက်တယ်ခေါင်းထိကုံဆိုလားဘာဆိုလားဟဲ့ဟုတ်တယ်ဆရာခေါင်းထိကုံခေါင်းထိကုံအဲ့ဒါကဆရာဦးစိုးတဲ့ဆရာကမဆိုင်ဘယ်မှာတော့ဟမ်ဟိုကောင်လည်းမင်းဆရာပဲငါလည်းမင်းဆရာပဲဟဲ့အဲ့ခေါင်းထိကုံဆိုစကားငါလည်းကြိုက်ကျေးဇူးတင်ပါတယ်။ဒီလိုလုပ်ချင်လို့ဒီလိုလုပ်နေတာကျေးဇူး။အဲအဲကော်ဖီကော်ဖီ။နားချက်အာ။မမဆာဆာ။ဟေး။ဒါဆိုရင်သမီးရဲ့ဆရာနှစ်ယောက်လုံးကဘာသမီးကိုစိတ်ဝင်စားနေရဆိုတဲ့ဘောလား။အဲ့လိုကောက်ချက်ချမလို့ဖြစ်နေပြီမမေ။ဒါပေမဲ့လေသမီးကတော့သမီးရဲ့ရည်ရွယ်ချက်တွေမပြည့်မချင်းအချင်းရုံစဉ်းစားသေးပါဘူးအေးဘောမိသမီးကစဉ်းစားစဉ်းညာရှိပြီးသားမေးယုံငါသမီးလင်းလင်းမာမာသားမျိုးနော်ဟိုပြီတော့လေလေဟိုသမီးရဲ့ဆရာယောက်ကအမေအမိုးတင်နေကြတာဟုတ်လားဘာလို့ပြောနေမိမေကိုလေအရင်တင်နေတဲ့ပြီတော့လေလေသမီးနဲ့မိမေနဲ့ကလည်းညီမရဲ့ကြနေရပဲပြီတော့မိမေကလေအချက်ပြုတ်ကောင်းနေတဲ့အိမ်မကဆာယူရင်နာနေမဲ့ပုံတွေပြောနေကြတယ်အမှတ်ပေးနေကြအားတော့သမီးရဲ့စကားတော်ရှိသေးတယ်။သမီးလိုချင်အမေကြီးတဲ့။သူတို့ကငါသမီးကိုသဘောကျတော့အမေကိုကြည်နေတယ်ဆိုတဲ့သဘောပါ။လူလေတွေလူလေတွေဒီကောင်းလေး။ဘယ်လိုယူလာတာလဲကိုကျော်ထက်ရဲ့။အားနာစရာကြီး။ဟိုတကယ်ဆိုရင်ကျမတို့သားမီးကဟိုကိုကျော်ထက်ကိုပြန်ပြီးတော့ကတော့ရအောင်မှာ။ဟာဘယ်ဟုတ်ပါ့မလဲမကြီးက။မကြီးတို့ကသားမီးနှစ်ယောက်တည်းလေ။ကျွန်တော်ကဒီတဲ့လူလေးအသေးမရှိအောင်ကိုကူညီပေးချင်တာ။
ဟိုပြီးတော့ခိုင်မာလေးရတယ်အလုံးတစ်ခုလုံနေရတယ်ဆိုတော့ပြန်မရတော့ဘော။အော်အဲ့ကိစ္စကိုပဲအမကြီးကိုပြောပြအောင်လို့ခိုင်မာလေးကအလုံးတစ်ခုလုံနေရတယ်ကျွန်တော်အလုံးကိုပဲလုံပါ။အလုံးတစ်ခုစာလားစာကိုကျွန်တော်ပေးပါမယ်လို့အဲ့တမကြီးပြောပြစမ်းပါဗျာ။ကျွန်မလည်းပြောပြပါမယ်။ထပ်ပြောလေရမှာမဟုတ်ဘူး။တမကြီးကအလုံးကိုလောဘကြီးပြီမယ်။လူအားတံမိုးနဲ့ညီရတာဘူးပဲ तू ကလူချင်တာအခုထပ်ပြီးလဲသူရှိမှာမဟုတ်ဘူးကိုကျော်ထည့်ရဲ့မလေးဗျာသမီးကောင်းသမီးအလိမ်မာလေးကိုမွေးပေးတဲ့တရားအမေကတော့ချီးကျူးပါတယ်ဗျာအာဆန္ဒနာရအောင်ထိုးရည်ကျွန်တော်ယုံခိုင်မာလေးကလာတော့မှာလေကျွန်တော်ခွင့်ပြုပါဟုတ်ကဲ့ပါရှင်ဟုတ်ကဲ့ဟောဒီမှာမိုင်းတွေလည်းလက်ဆောင်တွေပါပါတယ်ဩတူပါပါပဲအားနာစေခွင့်ပြုပါဦးနော်ဟုတ်ကဲ့ဟုတ်ကဲ့အားနာကြပါโอ้เซเว่นจูเนียร์เสียด้วยดีสุดแม่อ้าวด่าหรอวะมิหยามิชื่อมิจีนามจีนบงนมิเน่ถ่ายชะไล่ตาโอ้งานะไม่สั่นอยู่ดีตันลงเนี่ยปัดตัดพี่รออะชั้นๆมามิชั่นตะคู่สิသူတို့တွေအားလုံးရုပ်ပြည့်စင်းနဲ့ဖြစ်သွားတော့မင်းတို့မြင်ချင်တယ်ဘာ။ဒီရှေ့ကသွားအောင်လားကိုရှေ့ကသွားအောင်။တူတူပဲသွားတော့ကွာ။ကောင်းတယ်။ဟာ။ဘာလို့ရအောင်လဲဗျာ။ဟာ။ဒီစားလိုက်တာ။ရေချက်ကအေးထားလိုက်တာ။ရင်းချင်တော့ဟာအဲခင်ဗျာဆွေမျိုးဆိုတဲ့ခါကျမိုက်ကြောက်ပေါ့ဟဲ့ဒီချောင်းမှာရှင်ကြောက်ပါဘူးကျမတို့ကလည်းဒီဂျူးတတာဖွင့်နေနေနဲ့ပြည့်ပြတ်တယ်ဒီလိုသမီးနဲ့ပတ်သက်ပြီးမားရီလာဖြစ်နေတယ်နားလည်ကြာရှိရပါတယ်ရပါတယ်ကျွန်တော်ကသဘောကိုစပြီးလုပ်ခန်းနေကြီးရသဘောကြာဟာသဘောကြာဟောခွာဘာယူလားကိုပုံမနေကြတာပုံနေကြတာပဲတော့ပြောကြတာကျွန်တော်လည်းဒီဟာအဲကျွန်တော်ညီမကြီးကြီးလားဟုတ်ကဲ့ဟိုတမီးပြောတာတော့ကျွန်တော်သိပြီလားဟုတ်ပြောပြောပြီပြောကြတာကဘယ်ဖြစ်သွားတာဟောရပါတယ်ရှင်ရပါတယ်ဟောပြောချင်တာကတော့ကျွန်တော်ကလူမျိုးကြီးဆိုတော့စိစက်တယ်သေချာတယ်အဲကျွန်တော်တိကျတယ်အဲကျွန်တော်ပြီးတော့ကစီငယ်တယ်အဲပြီးတော့ဝင်မိသားဝင်မလို့ကျွန်တော်ဝင်မလို့ကျွန်တော်ထွက်မခံဘူးအော်ဒီမွေဘလူးတူပါအောင်လုပ်မလဲဒါလည်းကျွန်တော်ငယ်စင်းလာတယ်အဲ့တော့ကျွန်တော်ပတ်စံကြီးဘလောက်များလာများလာလာဒီပတ်စံကြီးဘလောက်ရှိရှိမပြောဘူးညာနောက်ပြီးတော့ကျွန်တော်ကဟိုထိကျန်စံတယ်ပြီးတော့ကြောက်သေးသမားဆိုတော့နေရမကောင်းဘူးညာအဲ့ဒါဟာပြောင်းသေးဆိုတော့ဟိုအိမ်မှာတခြားကိုလူတွေလူသမားတွေရှိလားဟိုချမ်းဆောင်တဲ့လူတို့ထမင်းချက်တဲ့လူတို့ဟိုလက်တူလက်ကောင်းခိုင်းတဲ့လူသမားတွေတောင်းရှိမှာဟုတ်ပြီမှာကျွန်တော်ဟိုထီးကျန်တဲ့ကြောက်သေးနေရတယ်ဆိုတာအဲ तू အလုပ်သမားတွေနေနေကြတော့ဘယ်လိုလဲဟိုကျွန်တော်စိတ်ကိုနားလဲဟိုကျွန်တော်ကိုနားလဲတယ်သူတို့လားဒီအလုပ်သမားတွေကကျွန်တော်အိမ်မှာခေါ်ထားလိုက်သူတို့ပြောတာကျွန်တော်လို့ကျွန်တော်တော့အောင်လို့ဟောဟုတ်တာဗောဟုတ်တာဗောဟိုကျမတို့အိမ်မှာတော့လေသားမင်းညောက်သေးဆိုပေမဲ့လေဟိုကုတာဝန်ကိုယူထားကြတာဆိုတော့ထွေထူးတော့လုပ်စရာမရှိဘူးဗောကောင်းပါလားအဲ့တော့ကျွန်တော်နားလဲတယ်ဟိုလူဆိုရှားတယ်ဗျာเออจนสะเบ้ตะชาเอาอลุดีอายุนี่ไม่น่าจะอยู่ล่ะจนอลุตะคูเด้มาแล้วจนซูซูเนเน่ลุกสิจินโหจนตะละโหละละตาไปสู่เลยจนไปไหนมาเนี่ยโหอะอมาลีอีโหจนติงจ่าล่ะโหสะเบ้ลูกเปาะๆกูนี่จำมาเลยเปาะๆบาเลยถ้าเปาะเลยย่ามาหมดกูสิอ๋อจำตะเมียอลุลอบาจีไปมั้ยตุลุอาเนี่ยตะมูญีญาเลยงวยหูเว้ยตูอ่ะไม่ม้อล่ะถ้าโกไปเลยดูเล็กขันมาหมดကောင်းပါလေကောင်းပါဒါလည်းကောင်းပါလေအဲပြောလို့မရဘူးဆိုတော့တပါတက်နိုင်အောင်မလို့ဟုတ်လားအဲအဲ့ဒါကြောင့်သူမရှိတော့လဲလာပြောရတာလက်ဆောင်လေးလာပေးရတာအမကြီးပဲလက်ခံလိုက်နောက်ငွေကြီးလာပါနဲ့ရှင်ကျမလည်းအားနာတယ်အမကြီးတို့လည်းပါတယ်ရပါလေကျမတို့ကတော့ပြန်ကြောက်အောင်မှာမလားကိစ္စမရှိဘူးရပါလေဟိုဆွေမျိုးကြီးနဲ့သဘောထားပါနော်ခင်ဗျာဆွေမျိုးဆိုတဲ့ခါလေးရှိရကဲခွင့်ပြုဟုတ်ကဲ့နော်သွားပြီတမီးရဲ့စကားတော့မြောက်ကိုပြောနေ
အတွက်လက်ချက်ပြစီစင်းနေမှာဒီဟာကမန္တလေးဆိုင်ရဲ့ပြီးခဲ့တဲ့နောက်ဝင်ပါဆရာဒါကတော့ promotion ပွဲတွေကောက်ရစီပါဆရာဟာခဏလေးလို့တောင်းပန်ပါရှင်ပြပါစီလား။အော်ဆရာကျော်တဲ့မဟုတ်ဘူးမြာ။ဟိုကျွန်တော်ဆရာကျော်တဲ့တပည့်ပါခင်ဗျာ။ဟုတ်ကဲ့ပြပါ။ဟိုဆရာလေးကိုအေးအေးနေမိပြီးဖျားသွားလို့ခင်ဗျာ။ဆရာဖျားနေတယ်ဟလား။ဟိုဘာဖြစ်လို့လဲ။ဟောအဲ့အဲ့ဒါကတော့ကျွန်တော်လည်းမသိဘူးဗျာ။ဟိုမိုးဝေပြီးတော့ဖျားလာတာပဲခင်ဗျာ။ဖျားနေရဆိုတော့ဘာစစ်တိုက်ထားသေးလဲ။ခုရီတော့ဆေးတော့မတိုက်သေးဘူးဗျာ။ဟောအဲ့လုံးလုံးပဲဖြစ်ပါမလဲ။ဆေးလေးပါနေတိုက်မှာပေါ့။ဟိုဆရာဝင်နေရောမခေါ်ထားဘူးလား။โอ้เสี่ยวินเนาะขอมาท้าได้อูเหมียวเสี่ยจ่อแท้ก็บอกเลยมะไก่มาซีโพสต์เสร็จไปบ่าดูจนเสร็จไปละครับเนี่ยอ๋อนั่นนี่สบายลาแก่เมลูเสี่ยบอกได้ไปบ่าเนาะโอเคโอเคจนบอกไล่ไปครับเนี่ยโอ้อ้าวถูกทําแล้วเนาะโอเคโอเคตาไว้ครับเนี่ยအိုင်လည်းထုတ်ဘူးဆိုတော့စပက်ကိုပြန်မပြပါဘူးရှင်။ခြေရရန်ကိုတီးကြတာပဲနော်။စက်နိုင်ဒေါင်နဲ့ထိုးရတယ်လစ်တော့တာ။အဲခြေငူလေးစင်းပါဟဲ့။အဲအပူကြီးလေးလှုပ်ပါဟဲ့ဆိုတော့မလှုပ်ချင်။ကောင်းပါလေ။ဟောဟိုစပက်ရဲ့ဆရာတယောက်လေးဟိုနေမကောင်းဖြစ်နေလို့လူနာမျိုးသွားကြင်လို့ပါဆရာရဲ့။စပက်ကိုခုတ်ပြပါနော်။ဟုတ်ပါပြီ။သွားကြည့်ပါသွားကြည့်ပါ။ဟာကျေးဇူးတင်ပါတယ်ဆရာ။မူမီဘီရောအဲကွန်ခန်းထဲမှာနေတော့ကြာတော့ဖြာတော့ဟိုကွာကျမလေးဒီအတမီးကသူ့ဆရာတော်နေမကောင်းဖြစ်နေတယ်ပဲမိမီရဲ့လိုက်ကြည့်အောင်ဆိုနေလိုက်လာခဲ့တာဘာလဲလို့မရအောင်လေကွာဟာအားနာလိုက်တာဗျာခုလိုတကူးကလာကြည့်ပြီးတော့ဝယ်ကျေးဇူးအများကြီးတင်လိုက်တော့ရပါတယ်ဗျာဘာနာမည်လို့မဟုတ်ပါရှင်ကျမတမီးရဲ့ဆရာတော်ကြီးကျမမှာဂိမ်းဆက်ရမယ့်တာဝန်ရှိကိုရှိတယ်ကျေးဇူးအများကြီးတင်ပါအဲ့ဘာစားပြီလဲဟာဟိုကျမတို့ပဲတော်ကြည့်နေတယ်ဟုတ်ဆောင်လည်းပြပြီးပါပြီဆောင်လည်းဒီကိုလာပြီးတော့ပဲဈေးလည်းပြပြီးတော့ပဲအဆင်ပြေပါတယ်အဲ့ဒါညလို့ဒီကွာဆရာချေးကလေးတော့ဘာအောင်းလာလိုက်တော့ရပါလေအဲ့သေးတူကွာရပါလေဟောရတယ်ရတယ်ပြပြတက်ပြတက်ရမ်းပုံနေလေးလည်းမသိဘူးခင်ဗျာအောင်းလာလိုက်တော့ရပါလေရတယ်ကွာရတယ်ရတယ်ဆရာချေးလေးတက်ပြီးပြုနေဦးမယ်ဆရာတည်တယ်အဖတ်တယ်အရေးပဲရင်တက်ရပါလေเออเผ่บามีเบ้ลุบี้ดอมล่ะเฮ้ล่ะเฮ้เฮ้ตะบี้เบ้เจ้ามาได้มั้ยเจ้ามาได้มั้ยตัวคลีซะเนาะอ๋อยาบายาบาเลยอ๋ออ้านาไล่ดอกยาอ้านาแม่ดูดิเนาะเออแล้วสิอ๋ออ้านาพี่ดิได้พี่ดิได้นี่ยาช่วยเราเปลี่ยนนี่ดิเกชิโอชิโอเฮ้ยาดิพี่ดาวนะอ๋อโอเคซีโอเพลนี่ล่ะเนี่ยๆยูไซเนาะซีตอกอ่ะมาเฉยมาอุโลเลยอ่ะซีตอกอ่ะเฉยมาไม่อุโลไปหรอกครับสาธุมาซามาธรรมะอาชิมาเสร็จเรียบร้อยอ่ะเสร็จเรียบร้อยกินได้ครับครับครับเนี่ยโหนี่ก็มาไม่ได้งาไม่รู้เยอะเลยนี่ก็นี่ก็น่ะโหเออเดี๋ยวช่วยๆไปต่อแท้มาดิว่ะบาลุเปลี่ยนถั่วถ่านเนี่ยอ๋อแม่นเลยว่ะอะกูรอเนเนโอเคก็ว่ะพี่ปรมาบันก็โมมีบีဖြားတော့ว่ะဖြားတရား၈កောင်ရှိတယ်ဟာတရား၈កောင်ညီချင်းတက်တော့ဟာမေဘယ်လိုဈေးအောင်ဟောင်းလဲဒီလိုဘယ်လိုဆောင်းအောင်ရမေပြုတ်ပြဲဒီဟာပြောဈေးတော့ဝါကောင်ဆရာဝန်ကောင်းနေねအစအများကြီးသားတယ်နတ်သမီးလေးတပါးလာကုန်သွားတာဟာလေပါမင်းကမင်းကြောင့်အပြာဘုံဘုံနဲ့ဝင်ယူလိုက်နေတယ်ဘာတွေပြောနေလဲဟုတ်ပြောပါလားဟင်အလိုင်းရှိနေတယ်ဟောအဲ့ဒါနတ်သမီးလေးဆိုတာငါသမီးမခိုင်မလေးကလာပြီးကုသွားတာအကိုအနေနဲ့ရောက်မှလာပြီးတော့ပါလာသေးတယ်အာသမီးမလေးခိုင်မရဲ့အပြုစုအယူရမှာငါ့ရဲ့အဖျားတော့လောက်ပါသွားတယ်ဒါပေမဲ့အကုန်ပြောက်လို့မဖြစ်သေးဘူးကွာ
ทำไมงานเรามาเรียนน้องในใจลากูมาเลยวะครูรอดนี่ขนาดน่ารักเลยวะทุกทีมาเรียนงานทุกทีมาเรียนเช่นนี้เสียบ้าเปล่าเลยนะเสียทำไมเหรอมาบ้าจริงๆด้วยนะไม่ได้มาเลยฮะเดี๋ยวสิงานที่ชิ้นต่อมาเลยฮะไม่เป็นรู้เสียวของเราเลยทีเดียวเป็นรู้เสียวของเราเนี่ยมีคู่ไปเลยฮะเดี๋ยวบอกเสียวของเราเสียวของเราเนี่ยสามย้ายได้แล้วนะตอนนี้กี่ตัวอยากคุยกันเฮ้ยไม่ใช่ไม่ใช่ไม่ใช่เดี๋ยวผมก็ไม่รู้ว่าไงไปจนนี่อ๋อยอมไหมล่ะเฮ้ยไล่สิดิโอ้ว่าน้าตะมี้ลีสุดาน้าตะเบ้มาไข่มาลีอ่ะลาบิกุตัวดาอปูอนีเนี่ยยกมาลาบิงาปาลาดีดิอ่าตะเบ้มาลีไข่มาเยอปิสุอยู่ยามาง่ายอภัยตัวละปาซะดาแม้อกုံเปี่ยวลงมาผิดเตยหมูกว่าดามาน้าตะเบ้มาลีอ่ะน้องนี่จ่ายลากุมาลีกว่าอะคูรอเนเน่ขนาดน้าละสุบีไว้ดีดาเนี่ยไม่น่ะทีบอกว่าไม่แล้วเราไม่ชอบนายสุดแล้วฉันเราผิดไปเอามีนะฮะปาดิชอบเนี่ยไม่อยากไม่ผิดอ่ะงาบอกผิดอ๋อกูหาจะไม่ผิดจริงตุ๊ยอ่ะจะผิดไกลเนี่ยฮึทีมาชวนเนี่ยไม่มาเนี่ยลูนามีไม่ยกมาหรอกพี่อ่ะไม่บอกกูว่ะฮึงาซีนไงมาดีมาเนี่ยลูนามีไม่ตู้อมีงายขึ้นมาหรอกพี่บาดเด้เฮ้สอนน่ะดิงาลูนาลาไปปิ๊ดสุดว่ะเวลาเนี่ยอยู่ที่หลุดออกไปให้ล่ะแล้วก็ว่าผมเต้นใหญ่ฮ่าๆๆนี่เจ๋งเลยนะเนี่ยยี่เอาไปว่าเนี่ยโอ้ยาฉันเอาเมนูก้าวโหลบามาประสาทตัวด้วยเนี่ยเสียฮะเนี่ยเลยยี่เอาไปโหล่ะนี่โหล่ะนี่ยอมเบ้โหอ้าโหกูฮะโอเคมั้ยฉันเอาตะตาละโหลล้ําไม่ล่ะบาเอาตะตาเลยมาไว้ยันตะตาไว้เจดุติคลัมมีตรีเบราโหญาไอ้ขันนี่จ่ายนี่ฉอกลูกเตดิชาซีลีลูบิ๊ดนุ่นๆๆเอ๋ลูกพี่รอแอร์คูนี่เนี่ยตึกเอ๋ๆมาทาเนี่ยโหฉอกดายาอ่ะไอ้แอร์คูนี่เนี่ยတော့ไม่เต็มโหเก๋บ่ม่อยาจนတော့ได้ซิมหมู่ว่ะเนี่ยดกาปริมาณเนี่ยยะดาไมนาอ๋อยะบาเลยရှင်จม่าตะมี้เนี่ยเสียตะมาเว้ยจม่าคิ้วใส่อ่ะมาบ่ดาลองไอ้ญินวี้นี่ลูกนี้แม่ตานี้จม่ากวยเตชาลาพี่คิ้วใส่บาเลยฮ่าဘလို့ကျေးဇူးတင်ရမှာမသိတော့ပါဘူးမမရေတကယ်စင်မျိုးအရင်ခြာတယ်လို့ဘီယူဆိုင်နေတော့ပါဗလားတကယ်ကျေးဇူးတင်ပါတော့မရေအားလုံးစီပြပါတယ်ခုခုဆိုရင်လေအရင်ကြောင့်ရှိရင်ဖုံးတာဆက်လိုက်တက်လာအားမလာနဲ့တော့ဟုတ်ကဲ့ပါခင်ဗျာဒါပဲတော့အားဆိုဟာကွာရောက်ခမလောင်းရည်ကြီးတယ်အိမ်ပြန်တော့အောင်စိတ်မချလို့တမက်လောင်းလေးကိုဖုံးဆက်ပြီးလမ်းမေးတာအရင်ကြည့်ဖို့ပေါ့နေရောက်ခမဆရာအားလုံးဆရာတို့တော်တော်โอเคနေပြီထင်တယ်ကျွန်တော်အိမ်မှာရှိတာတော်တော်နားရဆရာရဲ့ဆရာပြုစုတာလို့မျက်မြင်ကိုယ်တွေ့မမြင်လိုက်ရတော့ကျွန်တော်ကန်တော်တော်ဆုံးသွားတာဟောမင်းကတော့ဘာလောင်းမယ်အချိန်အများကြီးရှိတယ်ခမ်းမီဆုံးခမ်းမီဆုံးဟုတ်ကဲ့ဆရာဟုတ်ကဲ့ဆရာဟယ်လိုကိုကျော်ထက်နေကောင်းသားပြီလားဟုတ်ကဲ့ခင်ဗျာကျွန်တော်နေကောင်းလို့ရုံးတော်ပြန်ဆင်းနေပါပြီခင်ဗျာအာတဲပါလားအလုပ်တော်ပြန်ဆင်းနိုင်ပြီဆိုတော့ဘာပဲဖြစ်ဖြစ်ကျမ်းမာရေးတော့ဂူးဆိုင်တော့မပေါ့နဲ့ဟုတ်ကဲ့ပါခင်ဗျာကျွန်တော်ကိုကိုဂူးဆိုင်ပါမယ်ခင်ဗျာလောကမှာအကောင်းဆုံးသမားတော့ဟာကိုကိုတိုင်းပဲတဲ့အဲ့ဒါမှတ်ထားအောင်ဒါပေါ့ဗျာလောကကြီးမှာကျမ်းမာရေးကအရေးကြီးဆုံးပါပဲ
ဟုတ်ကျေးဇူးများအစ်တင်ပါရခင်ဗျာဟုတ်ကဲ့ပါဟုတ်ကဲ့ပါမာယူတို့လာပြီးပြုစုလိုက်လို့ကျွန်တော်လည်းနေမြန်ကောင်းပြီအခုရုံးအောင်ဆင်းနေနိုင်တာခင်ဗျာဟုတ်ကဲ့ခင်ဗျာဒါပါပဲခင်ဗျာပိုင်ပိုင်ဟေးရမဲမာတယ်တမက်လောင်းချစ်တယ်ရောက်ခမရှိတာမဟုတ်ဘူးပါမာရောက်ခမလောင်းဖုံးစစ်တယ်ဟာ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 ဟ
Hello, mai biar apa ni? Ni kau tu abis jodoh ni masih biar pon ni masih lu nanti biar. Jadi ulu abis biar ni nanti dia tay. Abis biar pun ni masih lu. Biar mula ni macam ni nong. Okay, abis ya. Kau lu kiri saya dah lu biar jenuh bawa pun cuma sih. Jenuh jangan gua bantal ya. Abis abis biar dua orang orang nong naya ni biar. Oh, kau jodoh ye. Biar ni nong naya lah lu. Ni macam biar orang suai tak jenuh cuma biar sih kahwin cuma tu mudi. เขาบ่าวอย่าเกล้าที่ท้าเลยไปหรอไอ้กิสาอยู่จันทร์เราอีสิเราวิ่งมาแบบเยอะจังนะพ่อคุณลุงยายเฉยไม่ดอกคือยูจะใส่ผงเสื้อปีเดียวจะจิ้มยายเต็มเลยใครมาเลี้ยวไปเลี้ยวหนึ่งเลยแต่เมียไม่ได้เห็นเราไปดูคุชิเลยอาสาพาไปซ้อนซีซีไอ้ตัวนี้มาเยี่ยมมาไอ้ดีมุลาจะมาเลยไอ้ดอกมาไอ้แค่นี้กูจะได้กูจะได้ยานล่าสุดอะล่าวิธีไปดาวมาชิอะสุดท้ายไปเนาะคนไหนบ่าวอย่าไปไปเนาะ ทศสุดท้ายเจ้าหน้ามุ่งเปลี่ยนชีพทุกๆยุคใส่ใจเดิมมีมาไหมโอ้โอ้ฮัลโหลบายบายบิว อ๋อกูโซล่ะชิลเอาเต็ดตาลาลุนน้ำไม่ได้ป่ะเอ้โหเต็ดตาไม่ไหมอุ้ยยายแค่นี้ใจนี่ชิลกลัวเต็ดชาซีลิลูบิโอเนื้อที่ด้วยเอลูบิโอเอ้ากูนี่เนี่ยเต็ดเอไม่ทันเนี่ยโอ้ชิลเอาใจอ่ะไอ้เอ้ากูนี่เนี่ยเราไม่เที่ยวโอ้แกว่ามาเยอะกูต้องคุยใจเป็นยังจีนมีอะไรจะมาเลยอ๋อยาบาลสิจะมาทำมิลเลียสยาทำมาเป็นจะมาคิวใจอ่ะมาบอ เราอินยูวีนี่ลูกนี่แม่ตานี่จะมาคุยติชาลาบิคิวใส่ไปเลยอ๋อไม่เหรอจะกันอะไรวันนั้นเราจะรอตั้งแต่ไหนล่ะเด็กกูสวยเลยยี่จ้าชิ้นพงษ์น่าสไลต์ตลาดอาเมนอะไรเนาะโอเคมาโอเคโอเคทำไมเนาะอาสุโอเคมาไปยาจิ้วจ้าเลยอืมอันดีสวยยา ยาวจ้าผมว่าตัวกิ้วใส่ไม่ผมเลยแต่เนี่ยเราตัวจ้าพาลูกส่งมาแล้วมั้งที่งาที่น้องมาป้อนยืนอยู่จุดตัดสีเตลิดาวไปพี่เมย์ซาซาจ้าเราสามีตอนนี้เลยแค่หนุ่มเสียเลยจะน้องเจ้าละมาสิบจะน้องยังคงอยู่ขนาดนั้นเลยใช่ไหมดูยังไงไม่บังกันหรอ โอ้เลยแล้วที่กาวไปยังจะมุ่งที่อื่นไม่ใช่เหรอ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 เหร
ที่เขาเข้ามาทางนี้จะก่อมาดีมั้ยเฮ้ยไอ้ตู้มีมั้งอ่ะไม่ก็ล่ะพ่อมาเลยเสียไอ้ตู้มีมั้ยเฮ้ยพี่มึงจะเอาอะไรเอออ่ะนึกว่าจะเอาอยู่ว่ะโอ้ยเนี่ยนะพ่อจะเนี่ยอ๋อไม่ทราบจะเอาอูกว่ะไอ้ตู้เสียเอ้ตู้ใส่มาอเมรันลาลาตอกเลยกูมีก้าวมองเลยอยู่เนี่ยไอ้นี่ก่อมานี่อ่ะไล่ดีว่ะล่ะအဲ့တော့လေဘာကြီးဆုံးမှုတွေကနေမရခုမှုနဲ့အဲ့ကောင်လေးကိုတိုင်မလို့ကျွန်တော်တက်တည်သွားလိုက်ပြီ။ဟာဘာသက်တည်လိုက်ကြလို့လဲမင်းသိလို့လားအားရဝင်းတည်းနဲ့ဒီအရာမှုတော်တွေတော့မပြေမရှင်းနိုင်ဘူး။သူများမှုရောက်ရောက်ရောက်နိုင်။ဟာဘယ်ဟုတ်လဲကွာမင်းကလည်းငငယ်လေးယူသွားတယ်ဆိုတော့လေအဲ့ကောင်ကလည်းနောက်နေတော့လိုက်ပြေးပါပေါ့။ဒီကဒီတော့ခိုက်တော့ဟာမင်းတို့ကွာဆိုင်တော့ဆိုင်တော့ပြောပြရဲ့ဟာ
ไอ้ก็อู้ยามเองอู้ด้วยกับเพชรนี่ล่ะบ่ครับอ๋อเนี่ยเสียจนต้องอย่างอะไรเอาไปว่าเจนน่ะเอ็งนี่มาเสียไอ้ลัสไซเอมิเลียนไซเนี่ยพี่เนี่ยขาจะรอสมอไซอ่าอะไรลงไปเสร็จสรแล้วก็ลงไปดาหมูโกไซเนี่ยกูอึนเดียวเอาลงสู่เลิกได้ล่ะไอ้อู้มาเสียไอ้โหกูอ่ะคันน่ะกูอิจิคันน่ะกูอิจิเนี่ยมาสมอไซคือกูวินไล่เลยสรเอ็งนี่เปลี่ยนซะก่อนเฮ้เอาได้มั้ยไอ้ล่ะสรเลยอิ่มไม่ปิ๊ว ถ้าว่าอู้มาเนี่ยโหกูอ่ะคันน่ะกูเนี่ยเตเตลีเตเตลีโหมาลัสไซกูวินเลยสรเลยพอช่องรองอยู่จิ๋มตองไอ้นี่ดอกกูไซเนี่ยกูวิดตากะกองซุ่มเลยเฮ้ๆกูจนเอาย่อล่ะเสียรู้บ่ป๊อกป่าเลยเนาะเมียเสียอีกล่ะเอ้าก็ไม่เปล่าเลยแต่เมียก็เปล่าเลยอ๋อตุ๊ดๆเว้ยดิอ้าวกูล่ะอ้าวบ่ไซกูเลยเฮ้ๆบ่ไซกูเลยกูกูตีอ๋อ ไม่รู้ต้องคุยกันโอเคสิมาเมียเสียใจเลยเอ้ยอะไรอย่างเงี้ยโอเคโอเคไม่ที่นี่ก็ไม่เนี่ยไม่ตุ๊ดที่เราเนี่ยงานสิ่งเอ็มอะไรอ่ะเมย์นี่ฮะที่มาเรียกงานเนี่ยคอมพิวเตอร์สิ่งเอ็มอะไร ใครมาอยากมีเบนี่อะไรสวยอยู่เสียรู้เปลี่ยวๆนี่กูสะเบนได้ไข่มาอ้อมาไม่ย่าเลยเจ้ามาตะมีเดียวไปสิบาทเลยสิอ้อมาอะไรไม่สิบาทเจ้ามาตะมีเนี่ยแม้ว่าสะเบนไข่มาอ้อมตะมีเลยลงเจ้ามากูจะทักสิล่ะเดี๋ยวมากูสู้ด้วยแล้วเจ้ามาจะเอาอ้อมาไม่ได้นี่ยอกอ่ะกูติดๆจ๋าเปล่าเหรอตลอดชีวิตมาดิแต่ตุรุเบลุล่ะเดี๋ยวเพิ่นบ่ ดูใหม่อ๋อเลสเตอร์ตัวชิโนเนี่ยก็ตังเงินจีนี่ผิดนี่จ้าล่ะโอ้พ่อว่าอะไรมาอย่างอันนี้ซงหลูเนี่ยอล้วยนี่อล้วยนี่จ้าล่ะตลอดซู้ด่าเนาะอะคู่เจ้ามาตะมี้ลั่วไล่หลูลาล่ะวะอะคู่จ่อแท้สิโอ้อิญลาล่ะพี่มาเว้ยกูอู้ซู้สิตั้วรอมั้ยสุบิซินซาทาแกล่ะตะชาเราบ่ตะมี้อ่ะตุ๊เสียเนี่ยกูกระโดดเจนโหเด้อะล่ะ โอ้เจ้ามาโอ้พงเนี่ยเปลี่ยนเลยตัวมันลิ้นเนี่ยมาสู้โกไรตั้วบาสู้หลุดไล่ตัวบาตัวก็ยังอี้จิได้หลุดกูลุ้มนี่กูไรไม่ลาไหนน่ะวะอะล่ะเราน้าเลยไปบ่าไม่จริงกระโดดมาสู้ล่ะบาด้วยอะล่ะเราเจ้ามาบ่าเปล่าไปบ่มีสิตะเมียตุ๊เสียเนี่ยกูตุโกไรเปล่าแม่เด้อะล่ะตุเปล่าล่ะเว้ยน้าถองไล่ไปสิเราบ่ได้เปลี่ยนมันเนี่ยกูไหนแล้วเปาะเจ้ามาหลุดตามีลาแกแม่ชิโนเนี่ยส่งไล่จ๋าเนาะแกไอ้สู่เจ้
เสียรุ่นเนี่ยอูดีตะคาတော့อเทจิไม่ตู่สิแน่เนาะตารู้บ่วะตารู้เนาะเอ็งงาตะเบ้มาดิเอ่อสันน้าเนี่ยบ่วะตะแท้ๆจะบาดิบ่เอ่อดูได้สุดิอูบ่มาสิบ่งาตะเบ้มาไข่มาอ่องเหมือนบ่ดิมายอีอ่ะพี่ตะมีบ่เอาเลยลุกจ้วยไหนเนี่ยตาตะมีก็เนาะตาซะจูเตโบไหนเนี่ยตะมีเม็ดดิผิดบาดิเปียค่ะเมียไม่ผิดบาดิครับ Sebab,
မရောင်ကိုရီးယားတော့ကိစ္စဆရာတခါအောင်ရုပ်ဘောဗါလေကြိတ်ချန်တယ်ဟုတ်လားဟုတ်တယ်ရှင်သမီးကစရရနိုင်ငံခြားမှာကြောင်းတော့တဖို့ तू ကငွေစုနေတာအားကြောင့်ဆရာတို့စီမှာ तू ကအလုပ်လုပ်ရင်ပတ်စံစုတဲ့သဘောပါအခုကိုရီးယားမှာ तू အလုပ်လဲလုပ်ရမယ်ကြောင်းလက်တက်ခွင့်ရတယ်ဆိုတော့သူ့အတွက်ပိုစင်ပြေသွားလို့သွားတာပါကောင်းပါတယ်မကြီးကောင်းပါတယ်လူငယ်တွေဒီတိုင်းရမနေပဲနဲ့ကိုယ့်ရဲ့တိုးတက်မှုတွေမြန်ဆာလောင်မသိနေကောင်းတယ်ဆရာတော့ဒါလီစားတယ်ဒါဆရာရဲ့တပည့်ကောင်းပီးတာလည်းပြောပါခင်ဗျားကနည်းနည်းတော့တကူကောင်းဆန်တယ်လို့ပြောနော်ရှင်းဘာဖြစ်လို့လဲဆရာအမေဦးကြတော့ဗမာပြည်မှာတယောက်တည်းထားခဲ့တယ်ပေါ့အဲ့လိုလည်းမဟုတ်ပါဘူးငမဲအတွက်စိတ်ပူစရာမရှိတော့ဘူးလေစိတ်အေးလက်အေးနဲ့ထားသွားလို့ရတဲ့အခြေအနေမျိုးမျိုးစပြေသွားမှာပါဆရာလည်းရှိရတယ်ဗျာဘူးလေဘူးလေဆိုပေဟိုကိုကတော့ရှိရသွားအမကြီးပြောသမီးမရှိတော့ဘူးဆိုပြီးကိုကကိုဟိုတယောက်တည်းအားငယ်နေတယ်ဒါလုံးကြီးဖြစ်တာမဟုတ်ကျွန်တော်ရှိတယ်နော်ကျွန်တော်လည်းရှိတယ်ကျေးဇူးတင်ပါတယ်ဆရာဟိုဒါဆိုရင်စပယ်တော့ခုမိပါအောင်နော်လက်စိတ်ဆင်းရမှာမဟုတ်လို့သွားလိုက်ပါဦးမယ်ဟာအေးအေးတော့ဝိုင်းအေးဝေးစီလာရုံပဲကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ခွင့်ပြုပါအောင်လာတယ်ကျွန်တော်လာရောနော်ဘာဘာ။ဒါ။မင်းကဘာဘာလို့။ဘာဘာလို့လို့။ဟဲ့။ဟိုတတိယမရှိတော့ကိုရီးယားသွားပြီ။လမ်းတော့ကျတယ်မင်းတည့်ရတာလေဘာဘာလို့မလဲ။မင်းကဘာလို့။ဟာငါကဘာလို့မကိစ္စနဲ့တော့မင်းမဆိုင်။အေးငါရောမကိစ္စနဲ့ကားပဲ။ဟာ။မင်းရယ်။ဟဲ့ဟိုသူကမင်းမမေးချက်ရှိ။ဟောက်။ထောက်။ဘာလဲ။မင်းမမေးချက်ရှိ။ငါထွားပြောတဲ့မင်းရွေးထားတဲ့စိုက်ကို။ဟော။မင်းလုံးမင်းလည်းမလည်းပြန်မေးရဘူးမင်းစင်နာထားတဲ့မင်းဆိုင်ဆိုတော့မလုပ်ရအာရေးမေးရမင်းကြီးရမင်းအမှုရမမေးလိုက်ဒီမင်းကြီးရမမေးလိုက်ဒီလားမင်းကြီးရမမေးကောင်းမေးရမင်းကြီးရမအမှုရမင်းကြီးရမင်းကြီးရမင်းကြီးရမင်းပြေးပြောတာကမကောင်းဘူးလားကွာအဲမင်းကောင်းလို့မင်းကြီးဖြစ်လေခဲမပြေဘူးခဲကွာမမေးရနေပြီဟဲ့ပြေးပြေးလေခဲဒီနေ့တော့ကိုတော့တော့မဖြစ်ဖြစ်မယ်ဘာလို့ဖြစ်လဲ။မင်းတို့ညစ်ပါပါ။မင်းကြောင်ကတည့်ရလေ။အဲ့တော့ငါတက်ပြရနဲ့ငါလည်း။အဲ့ခါလည်းမင်းကြောင်ပြီးတော့လေ။နော်။ဟုတ်ပြီ။ဖေ။ဖေပါလေ။ဟုတ်။ခိုင်မမီမကြံနဲ့။ဖေလည်းစပယ်မီယူကြံနဲ့။ဟာ။မကြံနဲ့ဆိုတာစပယ်မရှိတော့ဘူး။ငါလည်းခိုင်မမရှိလို့ကြံတာ။ငါတို့မင်းရှက်ဖို့မရှိဘူးကွာ။ဟာ။မင်းအောင်ရှက်ရှိဘူး။မင်းအောင်ရှက်ရှိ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 ။မင်းရှက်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 ရှက
နဲ့လို့ကျွန်တော်ပြောတာကိုအထည်ကြီးလို့ပြန်လာတဲ့ဟုတ်တယ်မလားကဲဒီမှာကြည့်ဒီမှာကြည့်ပေါင်းကြည့်ရမှာဩော်ဒီအောင်ဖတ်ကြည့်လိုက်စမ်းပါဟုတ်ပါဘူးခင်ဗျာပါသတိထားပါလေဆက်ဆက်နေမှာတော့ဖတ်ဖတ်ကြည့်ဆက်ပါဆက်ပါဆက်ပါဒီမှာဒီမှာဖတ်ကြည့်ပါလေစပယ်ဘယင်းသမီးအာဂတိလိုက်စမ်းပါဘာဘာဘူးလေဆရာကြီးဒီမှာအောက်မှာမင်္ဂလာဆုပြေနော်ဒီမှာတေးသေးချာချာကြည့်အဲဆရာတို့တပည့်မရဲ့လေဒီမှာအမေတော်ဆိုးသူသားမနေ့ပြန်မင်္ဂလာဆုညွှဲရောက်ကြရပါပြီကဲဘယ်လိုဆက်လို့ပါဆက်လို့ပါဆက်လို့အဲ့ဒါဆက်သေးမတူဘူးလေဟာတို့ဘာကြီးတက်နေပေါ့ဟာအခုဖြစ်နေတာလေအာဝတ်တဲခါမင်းမဲမဟုတ်ဘူးလေမ